နဲ့တူကြည့်အောင်ကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး2အငယ်17မှာဘာပြောလဲဆိုရင်သို့မဟုတ်လင်စာရန်ဒီငါတို့ကိုနိုင်မည်ဟုစိုးရင်စရာရှိသူ၏အကြံစီများကိုငါတို့သိကြ၏ညီကောင်မောင်မတို့သိလားအခုလိုမျိုးအထီးကယုံနေဖြစ်နေတဲ့အရာကလူတွေရဲ့အကြံစီပဲမကပါဘူးစာရန်ရဲ့အကြံစီကြီးစွာနောက်ွယ်မှာပါတာဖြစ်တယ်ဒါတာမန်လူတယောက်ရဲ့အတွေးခေါ်နဲ့ပဲလုပ်တဲ့အရာမဟုတ်နတ်ဆိုးမောင်မိုက်တကိုးတွေရဲ့ချီနောင်ချင်းနတ်ဆိုးမောင်မိုက်တကိုးတွေရဲ့လုတ်ရက်တွေနောက်ကွယ်မှာများစွာရှိတာဖြစ်တယ်အားလုံးလည်းပဲသိကြတယ်ဟောဒါကျမတို့ခရစ်ယာန်တွေပဲမဟုတ်အခြားသောဘာသာဝင်တွေတောင်ပြောတယ်ဒါတာမန်မဟုတ်ဘူးကျမတို့ခရစ်ယာန်တွေကဒါကိုတာမန်လို့ပဲထင်နေသေးရင်တော့တကယ်စဉ်းစားစရာဖြစ်တယ်ဝိညာဉ်လူတွေဖြစ်တယ်ကျမတို့ကကောင်းကင်နယ်ဘယ်ကိုဖျားသခင်နဲ့ချိတ်ဆက်လို့ရတယ်ကျမတို့ကဒါကိုတာမန်လို့ပဲကျမတို့ထင်နေသေးရင်တော့မဟုတ်သေးဘူးအဲတော့ကျမတို့သိဖို့လိုတယ်ဒီဖြစ်ပျက်နေတဲ့အရာတွေဟာဝိညာဉ်ရဲ့လောကမှာအများကြီးချိတ်ဆက်မှုရှိရဲဆိုတော့ကျမတို့မြင်ရတယ်အဲတော့ဒီအရာမှာနော်ခုနကတော့လည်းကျမတို့ဖတ်ခဲ့တယ်ကောရိန္သုဩဝါဒစာဒုတိယဆောင်ခန်းကြီး2အငယ်17မှာစာတန်ကငါတို့ကိုနိုင်မယ်လို့စိုးရင်စရာအကြောင်းရှိရဲ့ဟာဒီစကားကတကယ်တော့နော်တကယ်ထူးဆန်းတဲ့စကားဖြစ်တယ်ဘာလို့လဲဆိုတော့ယုံကြည်တဲ့လူတယောက်နေနဲ့စာရန်ငါတို့နိုင်မယ်ဆိုတော့စိုးရင်စရာမှမလိုတာဖခင်အနိုင်ပေးပြီးသားပဲလေဖခင်ခင်ကငါတို့ကိုနိုင်စေခြင်းနဲ့မဟုတ်ဘူးလားနိုင်အောင်လဲ तू လုပ်ပေးနိုင်နေမဟုတ်ဘူးလားလို့ကျမတို့ကခရစ်ယာန်တွေအဲ့လိုပဲကျမတို့ကထင်တာဖြစ်တယ်အမေဒီကျမ်းစာကိုဖတ်ကြည့်မယ်ဆိုရင်ငါတို့ကိုနိုင်စရာအကြောင်းငါတို့ကိုနိုင်မှာစိုးရင်စရာအကြောင်းရှိတယ်စိုးရင်စရာရှိရလို့သုံးထားတယ်နော်စကလုံးကအဲ့ဒီနောက်မှာဘာပြောလဲဆိုသူအကြံစီများကိုငါတို့သိကြ යි သဘောကဘာလဲဆိုတော့စာရရဲ့အကြံစီတွေကိုကျမတို့ဒီသိရင်ကျမတို့ဒီသူ့ရဲ့လုပ်ရက်တွေကိုအနိုင်ရနိုင်မှာဖြစ်တယ်စာရဟာဘေးခြေလမ်းကိုလမ်းနေလဲသူလုံနေတဲ့လုပ်ရက်တွေကိုကျမတို့ကနားလေတယ်သဘောပေါက်တယ်စိုးရင်အဲ့ဒီအချိန်တွေထဲမှာကျမတို့ကရှုံးနေမှာမဟုတ်အဲ့ဒီအချိန်တွေထဲမှာကျမတို့ကရန်သူရဲ့လုပ်ရက်ကိုသိပြီးတော့အောင်မြင်နိုင်တဲ့သူဖြစ်လိမ့်မယ်။ဘာနဲ့တူလဲ။ကျမတို့အားကစားသမားတွေ wrestling เนาะဒီနဘန်းသမားတွေဆိုရင်သူတို့ကဘာမြတ်လဲဆိုတော့တယောက်နဲ့တယောက်မထိုးသက်ခင်မှာသူတို့ဘာလို့တည်အောင်လုပ်လဲဆိုသူတို့ရဲ့ရန်သူသူတို့ရဲ့ opponent လို့ခေါ်ရရန်သူရဲ့အားနည်းချက်အားတာချက်ကိုသူတို့တည်အောင်လုပ်တယ်ဘာဖြစ်လို့လဲဆိုအဲ့လိုမျိုးသိခြင်းကတစ်ဖက်ကလူအတွက်အများကြီးအသာစီးရစေတယ်။သင်တို့ကစားသမားနှစ်ယောက်ရှိရယ်တစ်ဖက်ကကိုယ့်ရဲ့ရန်သူနော်ကိုယ့်ရဲ့ပြိုင်ဘက်ကအာသာချက်အားနည်းချက်ကိုမသိရင်အဲ့ထိုးတဲ့လူကအများကြီးရှုံးနေတာဖြစ်တယ်။အဲ့ဒီကိုရင်သူဒုတိယဆောင်နော်ခန်းကြီးနှစ်အငယ်17ကလည်းဒီအရာကိုပြောချင်တာစာရန်ကသို့မဟုတ်လင်သို့မဟုတ်လင်ဆိုတဲ့စကားတော့ဒါအရေးကြီးရဲ့အပိုင်းမှာပါတယ်เนาะဘာဖြစ်လို့လဲဆိုတော့အနောက်ကအားလုံးရဲ့အဖြေကအဲ့ဒါပဲဖြစ်တယ်သို့မဟုတ်လင်စာရန်ဒီငါတို့ကိုနိုင်မယ်လို့စိုးရင်စရာအကြောင်းရှိရယ်ဒါပေမဲ့လေသူ့ရဲ့အကြံစီကိုငါတို့ဟာသိတဲ့အတွက်ကြောင့်မို့လို့ငါတို့ကရှုံးမှာမဟုတ်အဲ့ကျမတို့ယန်သူရဲ့အကြံစီတွေကိုကျမတို့သိပြီလားသူဘေလန်းကိုဖောက်နေလေဘာကို तू လိုချင်တာလဲ तू ဘာအတွက်လုံနေတာလဲဆိုတာကျမတို့သိပြီလားသိဖို့ရန်အတွက်သိကိုအရေးကြီးရယ်အခုလိုအချိန်မျိုးမှာကျမတို့သိဖို့ရန်အတွက်သိကိုအရေးကြီးယုံကြည်သူတွေအနေနဲ့သိဖို့လိုအပ်တယ်မဟုတ်ရင်ကျမတို့ကဆုံးရှုံးနေမယ်ဒီမှာပြောထားသလိုပဲစာတန်းငါတို့နိုင်သွားလိမ့်မယ်အဲ့တော့အချို့ကငါတို့ဘာပဲတိတိမတိတိရန်သူဘာလုံးနေလဲငါတို့တိတိမတိတိငါတို့နိုင်မှာပဲလို့ထင်နေတယ်ဆိုရင်တော့မိတ်ဆွေနိုးထားဖို့ရန်တော့အချိန်ရောက်ပြီစိတ်ကူးမရင်ပါနဲ့အိမ်မက်မမက်ပါနဲ့ဘာလို့လဲဆိုတော့ကျမတို့ပညာမေ့စွာနဲ့ဖျားမသွားစေချင်ငါလူတို့ဒီပညာနေသောကြောင့်ဆုံးရှုံးခြင်းတို့ယောက်ျားဤလို့ကျမ်းစာကပြောထားတယ်အကျမတို့ယုံကြည်သူတွေအနေနဲ့ပညာနည်းလို့မရပညာရှိဖို့လိုတယ်ရန်သူကဘေးခြေလမ်းကိုလမ်းနေလဲဆိုသိဖို့လိုတယ်ချို့တွေမသိတဲ့အတွက်သူတို့မိသားစုထဲကကောင်းကြီးတွေရန်သူခိုးယူသွားတယ်အချို့လူတွေမသိတဲ့အတွက်သူတို့ရဲ့
time ပြည်တွေကကောင်းကြီးတွေရန်သူခိုးယူသွားတယ်ဂယုမဆိုင်လိုက်တဲ့အတွက်ပြောပြမယ်နော်တန်းလစ်လူရှုထားတယ်ဆိုရင်အဲ့ဒီရန်အလုံးကရန်သူခိုးွားလို့လွယ်လွယ်လေးနဲ့ရတယ်တခိုးကအလစ်တုတ်တဲ့အခါမှာဘီပစ္စည်းတွေပဲလစ်တုတ်လဲဆိုရင်လူတွေသတိမထားမိတဲ့ပစ္စည်းတွေပဲသူကအလစ်တုတ်သွားလာမဟုတ်ဘူးလားသင်တေချာပတ်ဆိုင်ကိုပိုက်ထားရဲဆိုရင်ဒီကပိုင်းနိုင်မှာလာပြီးတော့နိုင်လို့မရသမစ်တန်ဘတ်စကားပေါ်မှာဒီဆလင်မအိတ်ကိုလွယ်ထားတယ်ဒါပေမဲ့တော့အာယုံမဆိုင်ဘူးအဝေးကိုငင်းနေဆိုအလစ်တုတ်သွားလို့ရတယ်သူထဲထဲကနေလစ်လူရှုထားတဲ့အရာ attention မရှိတဲ့အရာတိုင်းကရန်သူရဲ့လက်ထိမ်မှာပါသွားဖို့ရန်အတွက်လွယ်ကူတယ်အဲကျမတို့ကတတိထားပြီးတော့အသက်ရှင်မှုလိုအပ်တယ်American နိုင်ငံမှာတစ်ချိန်လုံးက American နိုင်ငံအားလုံးသိတဲ့အတိုင်းပဲ Korean နိုင်ငံဖြစ်တယ်။သူတို့ရဲ့ foundation ကကျန်းစာနဲ့စပြုခဲ့တာဖြစ်တယ်။ကျန်းစာကိုယုံကြည်တဲ့သူတွေစတင်ပြီးနေထိုင်တဲ့နိုင်ငံဖြစ်တယ်လို့သူတို့ရဲ့နိုင်ငံရဲ့ဥပဒေအခြေခံဥပဒေတွေအားလုံးကလည်းကျန်းစာနဲ့အညီရေးဆွဲခဲ့တာဖြစ်တယ်။ဒါကြောင့်မလို့သူတို့အခုချိန်ထိသမရတွေတက်တဲ့အခါမှာကျန်းစာကိုလက်တင်ပြီးတော့သူတို့ကြမ်းကြိမ်ရတယ်ဆိုအားလုံးသိတယ်။အဲ့တော့ဒီနိုင်ငံမှာဘာဖြစ်လာလဲဆိုလွန်ခဲ့တဲ့နှစ်အနည်းငယ်မှာယုံကြည်သူတွေကသတိမထားတဲ့အတွက်သတိလွတ်လွတ်ဖြစ်သွားတဲ့အတွက်ဝိညာဉ်ရနေပေမှာအထူးသဖြင့်ဝိညာဉ်ရနေပေမှာသတိလွတ်လွတ်ပုတ်ပြတ်စွာနဲ့အသက်ရှင်တဲ့အတွက်ဆူတောင်းခြင်းတွေမှာသတိလွတ်လွတ်ဖြစ်သွားတဲ့အတွက်ဘာဖြစ်လာလဲသိလားကြောင်းနေမှာအရင်နှုန်းကဆိုကြောင်းနေမှာ chapel time ဆိုရှိကျန်းစာသင်ရတဲ့ချိန်တွေရှိတယ်ပြီးတော့ကလေးတွေဆူတောင်းဝတ်ပြုကိုးကွယ်ရတဲ့အချိန်ဆိုရှိဒါပေမဲ့အစိုးရဆပြီးတော့ပြောလာတယ်။ငါတို့ကျောင်းမှာလူမျိုးပေါင်းစုံပါတာဖြစ်တဲ့အတွက်ကြောင့်ခရစ်ယာန်တွေအတွက် chapel time ပေးတယ်ဆိုရင်ခြားလူတွေကို left out လုပ်ထားတယ်လို့နော်။တိတက်ပြစ်ပယ်ထားတယ်လို့ဖြစ်နိုင်တယ်။ဒါကြောင့်မလို့ချီးမွမ်းကိုးကွယ်ခြင်းတွေကျန်းစာသင်ခြင်းအချိန်တွေမထည့်တော့ဘူးဆိုပြီးတော့လုပ်လာတယ်။အဲ့ဒီအချိန်မှာ American လူမျိုးတွေက okay လွယ်လွယ်လေးပဲသဘောတူလိုက်ကြ။အန်ဩစရာကောင်းတယ်ဆူတောင်းတဲ့သူတွေမရှိရတော့မဟုတ်ရှိရဲ့ဒါပေမဲ့အနေငယ်ပဲအများစုဟာခရစ်ယာန်အများစုကဘာလုပ်လိုက်လဲသတိမထားမိတဲ့အတွက်ဒါဟာငါတို့ရဲ့သားသမီးတွေရဲ့အနာဂတ်အတွက်အရေးကြီးတယ်သူတို့ရဲ့တမလွန်ရေးအတွက်အရေးကြီးတယ်သူတို့ရဲ့လာမယ့်အနာဂတ်အတွက်အရေးကြီးတယ်ဆိုတာကိုလစ်လူရှုမိတဲ့အတွက်ဘာဖြစ်သွားလဲဆိုရန်သူကလေအခွင့်အရေးရသွားတယ်အဲ့တော့ကျမတို့လစ်လူရှုမိတဲ့နေရာတိုင်းဟာရန်သူအိမ်အပိုင်ရသွားဖို့ရန်အတွက်အခွင့်အရေးတွေဖြစ်စီတယ်ဆိုတာကျမတို့သိဖို့လိုအပ်တယ်။တပေရောင်မှကျမတို့လစ်လူရှုလို့မရဘူး။ကျမတို့အသင်းတော်နဲ့ပတ်သက်ပြီးတော့လစ်လူရှုလို့မရတယ်လို့ကျမတို့ရဲ့မိသားစုနဲ့ပတ်သက်ပြီးလစ်လူရှုလို့မရဘူး။မိသားစုထဲမှာဒီလူရန်သူဟာခိုးယူနှောက်ယှက်ဖျက်ဆီးနေရဆိုတဲ့အရာတွေသင်မြင်ရတယ်ဆိုရင်ဒါမှမဟုတ်သင်မမြင်ရသေးဘူး။ဒါပေမဲ့ဝိညာဉ်ရနေပေမှာသင်စတင်ခံစားရတယ်ဆိုရင်စတဲ့မီတို့ကျမတို့ဒီခယုတဆိုင်နဲ့ဆူတောင်းဖို့ရန်အတွက်လိုအပ်တယ်။အာမင်။အဲ့လိုမျိုးခယုတဆိုင်နဲ့ဆူတောင်းခြင်းကိုဘာလို့ခေါ်လဲဆိုကင်းဆောင်ကိုခေါ်တယ်။ Watchman အင်္ဂလိပ်လိုဆိုရင်တော့နော်ဒါကင်းဆောင်အခုချိန်ဆိုလဲမြန်မာပြည်မှာကင်းဆောင်ရတဲ့လူတွေရှိလာတယ်။ဘာဖြစ်လို့လဲညာညာဆိုရင်နော်အမျိုးမျိုးသောဒုစရိုက်လုပ်တဲ့လူတွေရက်ကွက်ထဲရောက်လာတဲ့အတွက်ကြောင့်ဘာလို့ရလဲ။ရက်ကွက်သူရက်ကွက်သားတွေကကင်းဆောင်ရသေးချာစောင့်ကြည့်ရတယ်အလွတ်ပေးလို့မရအောင်တခုချွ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 ဖြစ်တာပဲဖြစ်ဖြစ်နော်တခုခုထူးခြားတာပဲဖြစ်ဖြစ်ချက်ချင်းအဲ့နေရာတော့ပြီးတော့သူတို့ကဂိုင်းတွေရတယ်ဖြည့်ရှင်းရတာဖြစ်တယ်ဒီလိုပဲကျမတို့ဝိညာဉ်ရေးရမှာလဲယုံကြည်သူတွေဟာကင်းဆောင်နေဖြစ်ဖို့လိုအပ်တယ်တစုံတခုထူးခြားတဲ့အခါမှာဒီတိုင်းပဲပြစ်ထားလို့မရအောင်လစ်လူရှုထားလို့မရအောင်အခုမြန်မာနိုင်ငံဒီလိုဖြစ်တယ်အဲ့ကျမတို့လစ်လူရှုထားလို့မရအောင်ရန်သူဘာလုပ်နေတာလဲဆိုတာကိုမသိဘဲနဲ့ဟလာရန်သူဘေးခြေလမ်းကိုတွားနေလဲဆိုတာဂယုမဆိုင်ဘဲနဲ့ပော့ပော့လေးတွေးပြီးတော့ဘုရားသခင်လုပ်ရင်လဲလုပ်ပေါ့ဘုရားသခင်ကိုရောအလိုရှိရင်ဖြစ်လာမှာပဲမြန်မာပြည်ကြီးကဲတင်ချင်းခံရဖို့တော့ကိုရောအလိုရှိရင်ဖြစ်လာမှာပဲဆိုပော့ပော့လေးတွေးပော့ပော့လေးစဉ်းစားပြီးဂယုမဆိုင်ဘဲကျမတို့ထားရမယ်ဆိုရင်ရန်သူကနိုင်သွားမှာစိုးရိမ်စရာအကြောင်းရှိတယ်လို့ဒီကျမ်းစာကပြောထားတာဖြစ်တယ်။အဲကိုနိုင်ငံနဲ့ပတ်သက်ပြီးတော့ကျမတို့စိတ်မဝင်စားဘူးဆိုရင်ကိုနိုင်ငံနဲ့ပတ်သက်ပြီးရန်သူဟာပို့ပြီးအခွင့်တာသွားလိမ့်မယ်။ဘယ်စင်းကသူ့ကိုအခွင့်တာစေချင်လား။
မသားစေခြင်းမှုဆိုရင်စတင်ပြီးကျမတို့စိတ်ဝင်စားဖို့လိုအပ်တယ်အာမင်ကျမတို့ရဲ့နိုင်ငံအတွက်စတင်ဝိညာဉ်ရနေပေးမှာမတက်ရက်ဖို့ရန်အတွက်လိုအပ်တယ်ဟာလေလုယာကျမအမြဲတမ်းပြောပါတယ်ဘေးရမဆိုဝိညာဉ်ရနေပေးမှာဖြစ်ပြီးမှမြေကြီးမှာဖြစ်လာအဲ့ဝိညာဉ်ရနေပေးမှာတိုက်ပွဲဖြစ်နေတာဖြစ်တဲ့အတွက်ကြောင့်မြေကြီးမှာလည်းတိုက်ပွဲဖြစ်နေတာသဘောပေါက်မလားမသိဘူးညီကောင်မတို့ အဲ့မြေကြီးမှာဖြစ်နေတဲ့အရာတွေအားလုံးကဝိညာဉ်ရနေပယ်မှာဖြစ်နေတဲ့ဟာရယ်ရီဖလက်ရှင်တွေပဲโอเคအဲ့တော့အခုမြေကြီးမှာတိုက်ပွဲဖြစ်နေဆိုကောင်းကင်မှာလည်းတိုက်ပွဲဖြစ်နေသေးချာတယ်အဲ့တော့ကျမတို့အဲ့ဒါကိုလစ်လျူရှုထားလို့မရဘူးကျမတို့ဒီဖျားသခင်ရဲ့ဘက်ကနေမတ်တဲ့ရက်ရမယ်သူတွေဖြစ်တယ်ဟာလေလုယာအဲ့တော့ကျမတို့ဝိညာဉ်ရနေပယ်မှာဖျားသခင်နဲ့အတူစွတ်တောင်းခြင်းန
nearer fit it. A right tema jamaru ga. Below Niagani, below a kanganagani, Bawin male. Little shoot hard lure and inella, damamoye, de gay payane at two do meta yep yojmaru muro salmala. Another gemmated wiggle jama tapas agent, a provisions agent, lo, that alone oars a patamana, can you knit and get sashima. Toja, nga polu di teno shia do la jenga, na jamia lo shidole, sarandi sita lei. Not that alone yoga, lurigo to piora. Ngamino si la jene. Dabeme saranga ngago sita tare. That's a la lumia. Ha? Payanga ngao sita ra mobuno. Piazgan polo sita a chain eleshi, mamila, no piazgan a macadoni mu tuaba, so bureau no, a cham new matua, kaimen and tubo, la kaine chain ishi. Dame did a cow garo, did that alone in Yuma, chide pipia garo, matubu, tuga, piazgan a tubo sita, a mahopene, saranga tubo sita, that's so yen, Lurego saranga sita luyala. Yare. A kelo. Suit down me, Lou, Michibu soy, see Daluya. And Jamal Dima, I'm all them near, no? Ropia, a low machine, eh? Saran, tarane, Madu, a chua, the cocoa mapilla, reca, Piazgan Lumishu. A Piazgan, a low machine, mapilla, raba, Piazgan, Jamanang, and go, Dilopis agent, Lupilla, Mohobu. The Kali Jamal, ah, long, Piago, where a people who and Romasinzane. Jamaru, see that a Yandu deal with a man as she is on a maze chum. Thibolo at it. The gentle Jamaru Jimmy's way, thin nine. A see that a sheila? She, Payaye, a logo sound poya, and to a Yandu a see that a sheila? She, that they repeat it. A Jamajim Pamian is a Yandu a bound jovido, a little daddy, such Maru Dria. They get up. All go to see that lo mayam. All of the Piae a quin anane toala do dupiate. Eh, I'm at it. We wrote Polo go Piae can low say chene, a logo polo toa lo ma pite. Then also, ye, Gendua, Sida lo mayare, a jammy long lobby, lo jamaru tame, apientenave. Hold on, hobula. Okay, damn me, Dimaji, Yendua bound jo, we do a lolo lads or do ya. But Kalimatita, Yendua jamaru tin, hada lo do a fair pima, maho. Yamia tata, a lolo ma, maho. Do you name me Mahopenele, name ye Joe Labiro, Labiro, Adama, look day? A look day? She day. Yendo a paya quimaburari, and Yaji go look that day. Sagrega nile, paya quimbulobe, lakeda, Mahopu, Eden Uyen Hego, paya quimabure jaregane, lakeda. A palopo lole, Luda nene, eri a yago, watch out lopo lure. Watch manny. Gain sound me. They just sound me jibo yendo a loo a day. Miss Tila, are ye but a ma uzo? But a ma uzo, Dawing up palace or eating uyamu, some shall poop it. Keep the garden, Payadina, eating uyamu, some shall poy and arango tarara. Any barre guba, some shall amale, muelo mu, saramane ye possess lochin. No, terima, no near Eugene Cayara, trace and a wimala outuga, Tasiame Dawin Duma shide. Arama watchman anointing low at it. Araha, any big day chin at what a moose on yama pit. Then Jamaru Lobe, Jamari at the Damale, Yenduga, Amyerama, Jamaru, Melanes, or I la dua, Jamarua, Kayumasai Penet, Tara Biro. Then shall do a shallow Biro. Yendua Yavlara, who Mathi like who?
Yanduga Labiro go ye pine tingani ko ye ingani to lojene yari judore think on jiming lari jamma chenny mitazu winni nyin chen jenny or di yari ko you doare ya tomorrow pido mati ha gongomi tami pajamule tomorrow tiri chain now jani yandu win la kare gani mo win la king kare gani winni ya nepe ma a yin pinni kare gani tomorrow di jotin biro suit down jenny กากวยอ่ะมาเต็งเองเนี่ยโหลูเตียวก็จู้จ่อไปวนลาเลยสุเต็งบ่าลงมะเลยเต็งชาบ่เปียนมองทุบออกมาผิดเด้บ่าลุลาราเลโลเว้ยเมยมะนี่เนี่ยตูอ่ะวนลาจินโลวนลาจู้จ่อจินโลกูจู้จ่อลาราผิดเด้ด้วยจม้ารัวตู้เปียนพี่รอนี่บ่าลุวนลาราเลบ่าญาเปียนเปียวนี่โลบ่าทุมาบ่ตูอ่ะเฟ้มะผิดบ่ตีท้าบ่าซาระมาณติเฟ้ผิดมาบ่ฮู้บ่เฟ้ผิดๆอลุโลโพเรียนด้วยแลตู้มาเผ่ามะชินเตียสรว่าไม่ใช่บ่ สารังอะหลุลาเฟ้ผิดเนยเนาะตูเมจี้บ่มาอะคุโลမျိုးเนาะพญาทခင်เน่นทุ่งเสียจ้องเลยชื่อมาบ่ฮู้เออจม้าเต้บ่โลเด้ตูอ่ะไม่เตียะลุ๊ดเด้เออจม้ารูเนี่ยบ่าลุ๊ดโพโลเลยเต้ชาส่องจี้บ่ยันด้วยโลอัดเด้เปียวบ่าวเต้ชาส่องจี้บ่ยันด้วยโลเด้เต้มิตาโซเต้ชาส่องจี้บ่โลอัดเด้เต้ตาทมี้เด้เต้ชาส่องจี้บ่โลอัดเด้เต้อะตึ้นเนาะบ่เต้ชาส่องจี้บ่โลอัดเด้เต้นายงานบ่เต้ชาส่องจี้บ่โลอัดเด้วิญญาณเนเป
တယ်အဲ့တော့ကျမတို့ကဖရာသခင်ကျမတို့နဲ့အတူတူရှိတယ်ဟုတ်တယ်ဖရာသခင်သည်သူ့ရဲ့အလိုတော်သူ့ရဲ့အကျံစီတော်တွေကကျမတို့ကောင်းဖို့ရန်အတွက်ဖြစ်တယ်။ဒါက 100% ကျမတို့မှာညင်းစရာအကြောင်းမရှိဘူး။ဘာဖြစ်လို့ဆိုဖရာသခင်ကအလင်းမဲရှိတယ်လို့ကျမ်းစာမှာဖော်ပြတယ်။ဖရာသခင်ပြည့်ပြည့်စုံတဲ့အရာတွေကိုပဲဖန်ဆင်းတဲ့ဖရာဖြစ်တယ်။အာမင်။ဒါပေမဲ့မိတ်ဆွေမမေ့ရမယ့်အရာကဒီမြေကြီးမှာဖရာနဲ့တင်တဲ့နှစ်ယောက်တည်းရှိရမဟုတ်ဘူး။ကောင်းကင်ဘုံလိုမျိုးနေရမဟုတ်ဘူး။ကျမတို့နေတဲ့မြေကြီးဒီလူသားဆိုတဲ့ဖရာသခင်ကိုစန့်ကျင်တဲ့နှလုံးသားရှိတဲ့အပြစ်သားတွေနေထိုင်တဲ့ကဘာကြီးဖြစ်တယ်ဆိုတာမမေ့ပါနဲ့နံပါတ်1အပြစ်သားတွေနေထိုင်တဲ့ကဘာကြီးဖြစ်တယ်နံပါတ်2မမေ့ပါနဲ့ရန်သူတီးဟူသောစာရမဏေရှိတဲ့နိုင်ငံစာရမဏေရှိတဲ့ကဘာဖြစ်တယ်အဲ့တော့ကျမတို့ကဒီအောင်မေ့ပြီးတော့ဖရာသခင်နဲ့ကိုနဲ့ပဲရှိတယ်လို့ပဲဟလားဖရာငါနဲ့အတူရှိရဲ့အရာခက်သိန်းကတော့အစဉ်ပြေလိမ့်မယ်အဲ့ဒါမှန်တယ် 100% truth ဖြစ်တယ်ဒီအရာကမှန်ကန်တယ်ဒါပေမဲ့ဒါပဲမဟုတ်သေးတစ်ဖက်မှာလဲတင့်ကိုမတရားတိုက်ခိုက်မယ်တရားမျှတဆိုတော့တိုက်မှာမဟုတ်ဘူးเนาะမတရားတိုက်ခိုက်မယ်ရန်သူရှိနေသေးတယ်ဆိုတာကိုလည်းမမေ့စေချင်ဘူးโอเคตบบ่มล่ะญีโกมองมาตบบ่มล่ะเออจมรุโหมญีจี้มาพะย่ะก็ท้าได้คํามาหลูดาโหพะย่ะก็ท้าได้คํามาจมรุโหยงจีดูดิเนาะคริสโตโกตีลาได้ดูดิพะย่ะก็ท้าได้คํามาอะชู่ก็ดิโลทินเนี่ยอย่าอาล้องก็เนาะพะย่ะตะแกงอลูรอไดผิดละมาบาแต่แม่เมษีตีลาจ้างษามาตู้เยนิยามาฤทธิ์ไอ้นิยามาฤทธิ์โกตีปี้รอจมรุก็อัตษินอ่ะมายงจีดูดิก็ดิကျန်းဆိုင်နေရာမှာအတိုင်းအသက်ရှင်ရမှာဖြစ်တယ်ဟုတ်တယ်မယုံကြည်သူတွေကကျန်းဆိုင်နေရာမှာသိမှာတော့မဟုတ်ဘူးဒါပေမဲ့ကျမတို့ကတော့သိတာဖြစ်တဲ့အတွက်ကြောင့်ကျန်းဆိုင်ရဲ့နေရာမှာအတိုင်းကျမတို့သွားလာဖို့ရန်အတွက်လိုအပ်တယ်ကျန်းဆိုင်အပြစ်ကိုမလုံနဲ့လို့ပြောရင်ကျမတို့မလုံဖို့လိုတယ်ဘာဖြစ်လို့လဲအပြစ်ကိုလုံလိုက်ရင်ကျမတို့ရဲ့အသက်တာထဲမှာကျန်းဆိုင်နေရာမှာအတိုင်းစိုက်တဲ့အတိုင်းပြန်ရိပ်ရမှာအဲ့တော့ချို့လူတွေကဖះဘာဖြစ်လို့ငေါ့ခဲနော်ဒီလိုမျိုးကင်ဆာအဆုတ်ကင်ဆာဖြစ်စေတာလေဘာလို့ဖြစ်လဲသိလားဆက်လိုက်တွေတောက်တာ ਊ နော်အဲ့တော့မွေးအစည်းအဝါတွေတုံးပြီးတော့ပြီးတဲ့ခါမှာယောဂဖြစ်တဲ့ခါဖះသခင်ကိုအပြစ်တင်တယ်မိတ်ဆွေကျွန်တော်တို့သိဖို့လိုအပ်တယ်အချို့သောအရာတွေကကိုဆိုင်တဲ့အရာတွေပြန်ရိတ်နေရတာဖြစ်တယ်မကျေးဇူးတော်ကတော့ဖះသခင်ထံမှာနောင်တရမယ်ဆိုရင်ရသခင်ကကျမတို့အပြစ်တွေကိုခွင့်လွှတ်ပေးပြီးတော့ကျမတို့အနာရောဂါတွေငြိမ်းစေမယ်ဖခင်ဖြစ်တယ်။ဟာလေလုယာ။အာမင်။အဲ့တော့ကျမတို့ကဖခင်ကိုသိတဲ့အရာလိုအပ်တယ်နံပါတ်1အဆင့်နေတယ်။ဒါပေမဲ့ဖခင်ကိုသိုံမဲမဟုတ်ဘူး။နှုတ်ကပတ်တော်ကိုလည်းသိပြီးတော့ယုံကြည်သူတယောက်အနေနဲ့အသက်ရှင်ဖို့လိုအပ်တယ်။အာမင်။ပြီးတော့နောက်ကကျမတို့သိရမှာလောကကြီးမှာဖခင်ကစိုက်တဲ့အတိုင်းရိတ်ရတယ်ဆိုရင်ညာမနဲ့မြေကြီးကိုတွာလာစီတယ်ဆိုတော့ကျမတို့သိဖို့လိုတယ်။ဥပမာမြေကြီးမှာကျမတို့ကြည့်ကြည့်ပါ။မျိုးစေ့ကိုတင်ဆိုင်တယ်။ဒါလိမ္မော်သီးဆိုင်ရင်ဘာပြန်ပေါက်လဲ။လိမ္မော်ပင်ပေါက်လာတယ်။လိမ္မော်သီးတင်ပြန်စားရတယ်။
ဘာသာရေးစကားရေးရတယ်ပြောင်းမှုစားရင်ပြောင်းဖို့ရေးရတယ်ဒါကဘာဥစ္စာမှာခရေကဖျားသခင်ရဲ့ကဘာမြေကြီးအပေါ်မှာပေးထားတဲ့ကောင်းကြီးဒီမြေကြီးပေါ်မှာသွားလာလှုပ်ရှားနေတဲ့၍ကျမတို့အသက်ရှင်နေတဲ့၍စိုက်တဲ့အတိုင်းရေးရတယ်ဆိုရင်နေရာမှာအတိုင်းသွားမှာပဲဖြစ်တယ် အဲ့ကျမတို့ကမြေကြီးပေါ်မှာဒီနေ့ရမာတွေကိုကျမတို့တိဖို့လိုအပ်တယ်ပြီးဖခင်ကလူသားကိုရွေးချယ်ပိုင်ခွင့်ပေးထားတယ်ဆိုတာလည်းတိဖို့လိုအပ်တယ်အဲ့တော့ဥပမာအာရနဲ့အေဝါကသူတို့ကိုဖခင်ကအပြစ်တွေကိုကြာစင်းစေချင်တာမဟုတ်အချို့ကပြောတယ်ဖခင်ကလေကောင်းမကောင်းသိကြွရအပင်ရဲ့အသီးကိုဘာဖြစ်လို့ဖန်ဆင်းထားတာလဲအေးနဲ့ဥယျာဉ်ထဲမှာရှိတော့အဲ့ဒါကိုသူတို့စားမိပြီးအပြစ်တွေကြာရောက်သွ
ရွေးချယ်နိုင်ဖို့ရန်အတွက်ဖန်ဆင်းထားတာဖြစ်တယ်။လူရဲ့အထဲထဲမှာ free will ဆိုတဲ့လွတ်လပ်စွာရွေးချယ်ပိုင်ခွင့်ဆိုတဲ့အခွင့်အရေးလူတိုင်းကိုပေးထားတယ်။အဲ့တော့လောကကြီးမှာစိုးတဲ့အရာတွေဖြစ်လာတိုင်းဖြစ်လာတိုင်းမှာဖျားသခင်မကောင်းလို့လို့မမြင်ပါနဲ့မြန်မာနိုင်ငံမှာစိုးရတဲ့အရာတွေဖြစ်လာတာဖျားမကောင်းလို့လို့မမြင်ပါနဲ့လူရဲ့ရွေးချယ်မှုကြောင့်ဖြစ်တယ်ဆိုအောင်မမေ့စေချင်လူအချို့တွေရဲ့အတ္တကြီးစွာလှုပ်ဆောင်မှုကြောင့်ရွေးချယ်မှုတွေကြောင့်ဖြစ်လာတယ်ဆိုတာကိုမမေ့စေချင်ဒီအာရနဲ့ဧဝကိုရွေးချယ်စရာဖျားမပေးထားဘူးဆိုရင်လူကိုဖန်ဆင်းထားတာလေအဲ့ဒီမေ့သွားမှာစက်ယုံနဲ့ဘာမှမကွာတော့ကောင်းငင်တမန်နေနဲ့အတူတူပဲဖြစ်သွားမယ်ဖခင်ကလူကိုသူနဲ့ပုံတရံအညီဖန်ဆင်းထားတယ်ဆိုကြရသူကရွေးချယ်နိုင်တယ်ဆိုရယ် free will ဆိုရယ်နော်ဒီလွတ်လပ်စွာရွေးချယ်ပိုင်ခွင့်ဆိုရယ်အရာလေးမိတ်ဆွေအာအိုးစရာကောင်းတယ်ဒါဟာကျမတို့လူသားတွေအတွက်အထူးအခွင့်အရေးကြီးဖြစ်တယ်မဟုတ်ဘူးဆိုရင်ကျမတို့ကအသက်ရှင်လျက်နဲ့တည်တာနဲ့ဘာမှမထူစက်ယုံတွေလိုပဲဖြစ်နေတယ်ဖះကိုချစ်တယ်လို့ပြောတာလေအတိတ်ပဲမေ့ဆိုတာပြောနေတဲ့အရာတွေပဲဖြစ်လာလိမ့်မယ်ဘာဖြစ်လို့ဆိုကျမတို့မှာချရွေးချယ်စရာမှမရှိရဖះကကျမတို့ကိုအဲ့လိုမျိုးရှင်လျက်နဲ့တည်တည်တဲ့လူလိုမျိုးဘာမှရွေးချယ်စရာမရှိတဲ့ဆက်ယုတ်လိုမျိုးအသက်တာဖះဖြစ်စေချင်တာမဟုတ်ကျမတို့ကိုရွေးချယ်နိုင်တဲ့အာမင်ဂုဏ်သတိရှိတဲ့လူတွေဖះသခင်ဖြစ်စေတယ်ဟာလေလုယာအာမင်အဲ့တော့ဒီမှာကျမတို့ဗာမြန်တယ်လေဆိုကျမတို့နေတဲ့လောကကြီးမှာလူသားတိုင်းကကိုယ်ပိုင်ရွေးချယ်မှုတွေဖျားသခင်ပေးထားတယ်။ကောင်းတဲ့အရာရွေးချယ်လို့ရသလိုဆိုးတဲ့အရာကိုရွေးချယ်လို့ရတယ်။ဒါပေမဲ့အပြစ်သားဖြစ်တဲ့အခါမှာအပြစ်ကိုပို့ပြီးတော့ကြိုက်တယ်။ Okay ။အပြစ်ကိုပို့ပြီးတော့ကြိုက်တယ်။ပြီးတော့ဖျားသခင်ကိုသင်နဲ့ကျမရထားတဲ့ယုံကြည်သူတွေကိုယ်တိုင်ပင်လင်အခုချိန်ထိကျမတို့မှာကောင်းတာနဲ့မကောင်းတာရွေးချယ်ပြီးတော့လွတ်ပိုင်ခွင့်ရှိနေသေးတယ်ဆိုတာလည်းမမေ့နဲ့။ဒါပေမဲ့ကျမတို့ဘက်မှာတော့ဘာလို့ရှိလဲဆိုရင်တန်ရှင်သောဝိညာဉ်တော်ကကောင်းတဲ့အရာကိုသွေးဆောင်ပေးတယ်။ပို့ပြီးတော့ကျမတို့ကိုဖရာသခင်နဲ့ပို့နီးစေတယ်ဝိညာဉ်တော်။ဒါပေမဲ့ဒါတောင်မှသင်ကဝိညာဉ်တော်ကိုညှင်းပယ်ပြီးဝိညာဉ်တော်ကိုမေတ္တာရမဖွဲ့ဘူး။ကိုယ့်ရဲ့သက်တော်ကိုကြိုက်တယ်လို့အသက်ရှင်ပြီးတော့လောကထဲမှာပဲသွားပြီးတော့နေခြင်းလေဆိုရင်လည်းသင်ရွေးချယ်လို့ရနေသေးတယ်။ညမအချို့လူတွေဘာဖြစ်လို့ပြန်ပြီးတော့ကြဆင်းတာလဲခရီးရန်ဖြစ်ရတာ ਨੇ ဘာဖြစ်လို့သူပြန်ပြီးတော့ best life ဖြစ်တာလဲမိစွေဖျားသခင်ကြောင့်မို့အဲ့ဒီလူရဲ့ကိုယ်ပိုင်ရွေးချယ်မှုကြောင့်ဖြစ်တယ်အဲ့တော့အင်းစောနားလဲစေခြင်းလောကကြီးမှာကျမတို့အသက်ရှင်တဲ့အခါမှာကျမတို့ ਨੇ ဖျားပဲရှိရမဟုတ်ဘူးဒီမြေကြီးဒီလောကသားတွေရှိတဲ့ကဘာကြီးဖြစ်တယ်ကျမတို့လူသားတွေကမပြည့်စုံကျမတို့ရဲ့နှလုံးသားတွေကအတ္တတွေရှိတယ်ခွင့်မလွတ်ခြင်းတွေကိုအတွက်ပဲကိုကျိုးအတွက်ပဲကြည့်တဲ့အရာတွေအများကြီးရှိရဲ့အဲ့ဒီအပြင်တစ်ဖက်မှာကျမတို့ရဲ့ရန်သူတီးဟူသောစာရန်ရှိအဲ့တော့ကျမတို့ကဘာလုပ်ဖို့ရန်အတွက်လိုအပ်တယ်လဲဆိုတော့ကျမတို့ရဲ့အသက်တာထဲမှာဖခင်သခင်ရဲ့အလိုတော်ဖြစ်တဲ့နှုတ်ကပတ်တော်အတိုင်းကျမတို့သွာလာနိုင်ဖို့ရန်အတွက်အများကြီး watch out လုပ်နေဖို့လိုအပ်တယ်ကင်းဆောင်နေဖို့ရန်အတွက်လိုအပ်တယ်သတိထားပြီးတော့ကျမတို့သွာလာဖို့ရန်အတွက်လိုအပ်တယ်အာမင် hallelujah ဖခင်သခင်ကကျမတို့ကိုစာရမဏေကကျမခုနပြောသလိုပဲရန်သူကဒီမြေကြီးမှာရှိတာဖြစ်တဲ့အတွက်သူကကျမတို့သွေးဆောင်နိုင်တယ်ကျမတို့ရဲ့ကောင်းကြီးတွေကိုသူကမတရားခိုးယူနိုင်တယ်ဒါပေမဲ့ကျမတို့ဘာလို့လို့ရလဲသိလားကျမတို့ကိုယေရှုခရစ်တော်ကအကောင်းဆုံးသောလက်နက်ကိုပေးထားတယ်အဲ့ဒါကဘာလဲဆိုတော့နတ်ဆိုးဝိညာဉ်ဆိုးတွေကိုနှင်ထုတ်နိုင်တဲ့အခွင့်အာဏာကိုပေးထားတယ်ယေရှုကကောင်းရင်တက်ကြွသွားခါနီးမှာတပည့်တွေကိုပြောတယ်သင်တို့ကနတ်ဆိုးတွေကိုမောင်းထုတ်နိုင်တဲ့အခွင့်တကူငါပေးတယ်လို့ပြောတယ်။က
ကျမအဲ့ဒါအတွက်အရင်ကျေးဇူးတင်တယ်ယေရှု။ယုံကြည်သူတိုင်းကိုပြောတာအဲ့ဒါ။သင်တို့ဆရာတွေပဲပြောတာမဟုတ်ပါဘူး။ယုံကြည်သူတိုင်းအတွက်ဖြစ်တယ်။အာမင်။ကင်းဆောက်လို့ဒီယုံကြည်သူတိုင်းအတွက်ဖြစ်တယ်။မတရားရင်သူကလာပြီးလူယူတဲ့အရာတွေကိုလူယူလာတဲ့အခါမှာတင့်မှာအခွင့်အာဏာရှိတယ်။ကျွန်တော်စဉ်းစားတယ်အကယ်လို့များအချို့ special လူတွေကိုပဲဖခင်ကအဲ့ဒီအခွင့်အာဏာပေးတယ်ဆိုရင်အဲ့ဒီ special လူတွေကလူတွေယုံကြည်သူတွေရဲ့အနာမှာမရှိဘူးဆိုပါစို့ဥပမာနော်ဆရာတယောက်ယောက်ကပဲနတ်ဆိုးကိုနှင်ထုတ်နိုင်တဲ့ဗိသိက်ရှိတယ်ဆိုရင်အဲ့ဒီဆရာမရှိရင်အဲ့ဒီယုံကြည်သူတွေရဲ့နတ်ဆိုးရဲ့ဖိနှိပ်ညှဉ်းဆဲခြင်းကဘယ်တော့မှလွတ်မှာမဟုတ်ဟုတ်လားအဲ့တော့ကျမတို့နော်ဥပမာဆိုပါစို့နော်နတ်ဆိုးကိုမောင်းထုတ်နိုင်တဲ့ဆရာကအမေရိကန်မှာပဲရှိရဆိုရင်ကျမတို့မြန်မာလူမျိုးတွေကဘယ်တော့မှလွတ်မြောက်နိုင်မှာမဟုတ်အဲ့ဖခင်အဲ့လိုမျိုးမလို့ယုံကြည်သူတိုင်းကိုအဲ့ဒီအခွင့်အကူအာဏာကိုပေးထားတယ်။ဟာလေလုယာအာမင်။မိတ်ဆွေကျမတို့ဒီအဲ့ဒီကြီးမြတ်တဲ့ဖခင်သခင်ရဲ့အခွင့်အာဏာကိုရရှိသောသူတွေဖြစ်တယ်။အဲ့လိုနေတာပါလေ။အဲ့ဒီအခွင့်အာဏာကိုကျမတို့ဒီအသုံးပြုပြီးတော့ထုံနှက်ဆုံးဝိညာဉ်ဆုံးမှောင်မိုက်တကိုးတွေရဲ့လောရက်တွေကိုဖယ်ရှားဖို့ရန်အတွက်ဖြစ်တယ်။ And take your place ။သင်ရဲ့နေရာကိုသင်ယူဖို့လိုတယ်။Hallelujah ကျမတို့ဒီလောကသားတွေလိုပဲစိတ်ပြတ်ဝမ်းနေပြီးတော့ကျမတို့သွားဖို့မဟုတ်ဘူးဒီအခြေအနေတွေထဲမှာဖခင်သခင်နဲ့အတူတူမတ်တည့်ရဖို့ရန်အတွက်ဖြစ်တယ်ဖခင်သခင်ပေးထားတဲ့အခွင့်အာဏာကိုအသုံးပြုပြီးတော့ယန်သူရဲ့လောရက်တွေကိုဖယ်ရှားဖို့ရန်အတွက်ဖြစ်တယ်အာမင်အာမင်ဖခင်သခင်ကတော့ကျမတို့ကိုနားလေစေခြင်းနဲ့ဒါကြောင့်မလို့ခုနကတော့ကျမတို့ကျမ်းစာမှာစာရန်ကပိုးလူကိုစီးတားတယ်ဆိုတာမြင်ရတယ်ဘာကြောင့်စီးတားလို့ရတယ်လဲလူနဲ့ဆိုင်တဲ့ကိစ္စသူတို့ဆူတောင်းပေးနေတဲ့လူတွေမရှိလို့ဖြစ်တယ်သူတို့နောက်ကွယ်ကနေဆူတောင်းပေးတဲ့အသင်းတော်တွေမရှိလို့ဒါကြောင့်ပေါလုကစာရေးပြီးတော့ပြောတာငါ့ကိုစာရင်ကနှစ်ချိန်တိုင်အောင်စီးတားတယ်ငါ့ကိုဆူတောင်းပေးပါငါဒီမင်းတို့စီမလာတာငါမလာခြင်းလို့မဟုတ်ဘူးဖခင်သခင်ငါ့ကိုမလာခိုင်းလို့လည်းမဟုတ်ဘူးယန်သူစီးတားထားလို့ကျမတို့ကွဲပြားဆိုမြင်ဖို့လိုအပ်တယ်ဖခင်သခင်အလိုရှိတာလားဖခင်သခင်အလိုမရှိဘဲနဲ့ဖြစ်နေတဲ့အရာတွေလားဆိုတာပွဲပြားဆိုတီးဖို့ရန်အတွက်လိုအပ်တယ်။အာမင်အဲ့ဒီအတွက်ဘုရားသခင်အရောက်ချင်းစီတိုင်းကိုဉာဏ်ပညာပေးပါစေ။ဟာလေလုယာအဲ့ဒီအတွက်ကျမတို့ကိုယ်တိုင်ကသေချာစွာစောင့်ကြည့်ဖို့ရန်အတွက်လိုအပ်တယ်။အဲ့ဒီကျမတို့နော်အဲ့ဒီကျမ်းပိုင်ကိုကျမတို့ဖတ်ကြည့်ရတဲ့အခါမှာဗာမင်းကလည်းနံပါတ်1ကျမတို့သိဖို့လိုတယ်။ယံသူရဲ့ယံကိုကာကွယ်ဖို့ရန်အတွက်ယုံကြည်သူတွေမှာတာဝန်ရှိတယ်။ဘာဖြစ်လို့လဲဆိုတော့ကျမတို့ဘုရားသခင်အခွင့်အာဏာပေးထားလို့ဖြစ်တယ်။ယုံကြည်သူတယောက်အနေနဲ့ဘုရားသခင်နဲ့ပူးပေါင်းပြီးတော့လှုပ်ဆောင်ရမယ်။အားလုံးဘုရားဝယ်တောင်းပန်ပေးဖို့မစဉ်းစားနဲ့။ဘုရားသခင်ကလူမပါပဲလှုပ်မှာမဟုတ်ဘူး။ပြီးတော့မိတ်ဆွေသိလား။ဒီမြေကြီးကိုလေဘုရားသခင်ကလူရဲ့လက်ထဲကိုအနှံထားတာဖြစ်တယ်။ကဘာဦးအစကလေးကအာရန်ကိုဖန်ဆင်းကလေးကဘုရားအနှံထားတာ။မြေကြီးကိုပြည့်စေ၍နိုင်ကြလော့။ဘာပြောလဲသိလား take dominion over the earth ဒီမြေကြီးပေါ်မှာဖျားကလူသားကိုရှင်မယင်အနေနဲ့ခန့်အပ်ထားတာဖြစ်တယ်ကျမတို့အားလုံးမှာအခွင့်အာဏာရှိရှင်မယင်ကဲ့သို့ဖျားသခင်ကကျမတို့ကိုခန့်အပ်ထားတာအဖျားသခင်ကကျမတို့ရဲ့ပါဝင်မှုကျမတို့ရဲ့ဆန္ဒကျမတို့ရဲ့ဆုတောင်းမှုမပါဘဲနဲ့အတင်းကာယုံမြေကြီးပေါ်မှာအလုံးမလုံးဘာဖြစ်လို့လဲဆိုကျမတို့ကိုအခွင့်အာဏာအနှင်းထားလို့ဖြစ်တယ်သဘောပေါက်မလားမသိဘူးဖခင်သခင်က trespass လုပ်မှာမဟုတ်ဘူးအဆင့်ကျော်ပြီးဖခင်ကအလုပ်လုပ်မှာမဟုတ်ကျမတို့ဒီအရေးကြီးတဲ့ဌာနမှာပါဝင်နေဖခင်သခင်မြေကြီးမှာအလုပ်လုပ်လာဖို့ရန်အတွက်အရေးကြီးတဲ့ဌာနမှာပါဝင်နေဆိုတာကိုမမေ့စေချင်ဘူးဖြစ်တယ်ဒီမြေကြီးကိုကျမတို့ကကင်းဆောင်ဘိတ်သိက်ခြင်းနဲ့ကာကွယ်ဖို့ရန်အတွက်လိုအပ်တယ်ကိုယ့်ရဲ့နိုင်ငံကိုဆူတောင်းခြင်းနဲ့ကာကွယ်ဖို့လိုအပ်တယ်အာမင်ပဒုရိယအနေနဲ့ယံသွေးလို့ရတဲ့ကဖခင်သခင်ကကျမတို့ကိုကြုံတင်ပြီးတော့ပြောပြခြင်းတယ်ဖခင်သခင်ကျမတို့ကိုနှိုးစော်မယ်ဖခင်ဒီလိုပြောတာတမာသတိရှိကြလို့လို့ပြောတယ်တမာသတိရှိလို့ဖခင်ပြောတယ်ဆိုခရေကိုကကျမတို့ကိုဖခင်ကကြုံတင်စကားပြောမှာမို့လို့ be alert တစုံတစ်ခုဖြစ်လာမယ်ဆိုတော့သင်ကြုံမသိဘူးဆိုရင်သင်ဟာအမြဲတမ်းတော့တမာသတိရှိနေတယ်ဒါပေမဲ့သင်ကိုဖခင်ကလာမပြောဘူးဆိုရင်တဲ့တမာတိရှိရလေဘာမှတင့်အတွက်အကျိုးထူးမှာမဟုတ်ဘူးလေဟိုလားမဟုတ်ဘူးလားဖခင်တကယ်ကျမတို့တမာတိရှိခိုင်းနေဆိုခရေကသူ့စကားပြောမှာမို့လို့သူဝိညာဉ်တော်တင့်စကားပြောမှာမို့လို့ယန်သူရောက်လာမှအတင်းသိလိုက်တယ်ဆိုတော့နောက်ကျသွားပြီ
okay the mother ရှိ ပါ ဆို ရန် သူ ကို ပဲ ជី ဖို့ ပြော တာ မဟုတ် ဖះ ကို ជី ဖို့ လို့ တယ် ဖះ သင် တင်း စကား ပြော ခြင်း တယ် ဘာ တွေ ဖြစ် လာ တော့ မလဲ အခု ချိန် မှာ ဘာ တွေ ဖြစ် နေ တယ် လဲ ဒီ အထဲ မှာ ဘလို့ suit တောင်း ရ မလဲ ဘလို့ မတ် တက် ရက် ရ မလဲ ဖះ သင် جماعه တို့ ကို စကား ပြော ခြင်း တာ ဖြစ် တယ် အာမင် جماعه တို့ တမ သတိ ရှိ ဖို့ ကျမ်း စာ ပြော ထား တယ် جماعه တို့ တမ သတိ လဲ ရှိ ဖို့ လို့ တယ် နံပါတ် 3 အနေနဲ့ တမ သတိ ရှိ ဖို့ လို့ တယ် ဖះ သင် ဖို့ ပြ လာ တဲ့ အခါ မှာ ရန် သူ ရဲ့ ခြေ လမ်း တွေ ကို သိ ပြီး တော့ စီး တာ ဖို့ ရန် အတွက် လို့ အပ်တယ် อารันโลไม่ผิดပါซิเนอารันก็เอเดนอุ่ยเนี่ยมามวยโหลาขึ้นไปไล่เลยเสยชาไม่ส่องชอกทาอ๋อมวยอ่ะยောက်ลาพี่ตู่แม่มเนี่ยสกาပြောတာတော့มาตัวถ่ายจี้นี่เลยเอซิๆอ่าเอวาเปลี่ยนพี่ตู่ต้วยส่องเนี่ยโกโกยีดีตี้เลียวซ้าบาล่ะหลุပြောเลยอ่าไอ้ทีละตัวขึ้นอยู่ได้เลยจี้บะลောက်ทีลึลุชุทาเลยตู่เนี่ยอโลกูตู่ป้อๆเลยเว้ยต้วยดาตู่กาควยอ่ะไม่ตาวินตู่มาชื่อเลยตู่เนี่ยแม่มากูซาเรเนี่ยสกาไม่เปียวพ่อย
မရှိဘူး။မွေကိုအေရင်ဥယျာဉ်နဲ့မဝင်လောက်ကာကွယ်လိုက်ရင်ဒါမှမဟုတ်ရင်လည်းသူ့မိမနဲ့မွေနဲ့စကားပြောတာကိုကာကွယ်လိုက်ရင်သူ့လည်းပြစ်ထဲကိုကြားရောက်စရာအကြောင်းမရှိဘူး။ဒါကြောင့်မတို့ကာကွယ်ဖို့လိုအပ်တယ်။အာမင်။ဟာလေလုယ။အဲ့တော့ကျမတို့တမာသတိရှိဖို့လိုအပ်တယ်။ဟေရှာခန်းကြီး56အငယ်30မှာသူဤကင်းဆောင်တို့သည်မျက်စိကန်းကြ၏ရှိသမျှတို့သည်မိုက်ကြ၍အောက်အာ၍မဟောင်နိုင်သောခွေရောင်ရမ်းသောခွေအိလျက်အိတ်ချင်းအာကြီးသောခွေဖြစ်ကြ၏ဘယ်သူတွေပြောတယ်တိလားယေရုရှလင်ဒီဣသရေလလူမျိုးတွေကင်းဆောင်တွေကိုဘုရားသခင်ရှုံချဣသရေလလူတွေမှာကင်းဆောင်မရှိဘူးတဲ့ဘုရားသခင်ခွေနဲ့နိုင်ပြောတယ်နော်အဲ့တော့တခါလေကြားရင်လည်းဘုရားသခင်ကြမ်းတယ်လို့မပြောနဲ့လူတွေကလည်းဟုတ်ကိုမဟုတ်တာเนาะအဲ့တော့ဘာပြောလဲသူ ਈ ကင်းဆောင်တို့ဒီမျက်စိကန်းကြ ਈ ကင်းဆောင်တွေကမျက်စိကန်းပါပြီဆိုမှတော့မြို့ကရန်သူလက်ထဲပါသွားတာလည်းမပြောနဲ့ပေါ့ကင်းဆောင်ဖြစ်တဲ့ယုံကြည်သူတွေဖြစ်တဲ့သင်နဲ့ကျမကအိပ်ပျော်နေမှာတော့ကျမတို့ရဲ့မျက်စိကကန်းနေမှာတော့ရန်သူကိုမမြင်မဲနဲ့အခြားအရာတွေပဲမြင်နေတယ်ဆိုရင်ကျမတို့ကမဟောင်းမှုဟောင်းလဲဆိုပါလေเนาะဘုရားသခင်ရှေ့မှောက်မှာကျမတို့ပြောတဲ့နေရာကိုမပြောဘူးကင်းဆောင်တွေကဟောင်ရတယ်ဟောင်ရတယ်ဆိုတော့ကျွန်တော်ခွေးလို့ဝိုးဝိုးဝိုးဟောင်းတာပြောတာမဟုတ်ဘူးသူတွေမြို့ကလူတွေကိုအကြောင်းကြားရတယ်ရန်သူလာပြီဟေးထွက်လာတော့နော်အဲ့လိုမျိုးသူတို့ကပြောရတယ်ဒါပေမဲ့သူတို့ကမပြောဘူးဘာလို့လဲဆိုတော့သူတို့ကပို့ရုံနေလို့ကင်းဆောင်ရမယ့်အချိန်မှာဖုန်းကြည့်နေတာတို့ဟုတ်လားအဲကင်းဆောင်ရမယ့်အချိန်မှာအိပ်ပျော်နေတာတို့ဖြစ်နေတဲ့အတွက်ကြောင့်ပါသွားတယ်ယုံကြည်သူများယုံကြည်သူများအခုချိန်ကတိတ်ကိုအရေးကြီးနေပြီဖြစ်တယ်ထပ်ပြီးတော့မပေါ်ပါစို့နဲ့အာမင်ကျမတို့အာလူးပဲပေးနေတာမျိုးတွေမလုပ်ပါစို့နဲ့လက်တွေ့တကယ်စတင်ပြီးထီရောက်မဲ့နီလန်းနဲ့ကျမတို့ရဲ့နိုင်ငံအတွက်ဝိညာဉ်ရေးရာမှာတိုက်ပွဲဝင်ဖို့ရန်အတွက်လိုအပ်တယ်ဖရာသခင်ရှေ့မှာမှာဆူတောင်းဖို့ရန်အတွက်လိုအပ်တယ်ရန်သူကလာမှာပဲကျမတို့ကအဲ့ဒါကိုစီးတားဖို့ရန်အတွက်လိုအပ်တယ်အာမင်ဖရာလူရှင်တော့ဖြစ်လာမှာပေါ့ဖရာလူမရှင်တော့မဖြစ်လာဘူးပဲအဲ့ဒီလိုမျိုးကိုယ်မှာတာဝန်တစ်ခုမှမရှိတဲ့ပုံစံမျိုးနဲ့မနေပါစို့နဲ့အဘိဂျင်နဲ့ကျမတို့မှာတာဝန်ရှိတယ်လူဖြစ်နေတဲ့ဆိုခရဲကူကကျမတို့ကိုဖရာသခင်ကလူဖြစ်ရခြင်းမှာပေးအပ်လို့တဲ့တာဝန်ရှိတယ်ကျမတို့ရဲ့တာဝန်ကအိပ်ဖို့စားဖို့လောက်ပဲမဟုတ်ဘူးအဲ့လိုအိပ်ဖို့စားဖို့အတွက်ပတ်စံရှာဖို့အဲ့လောက်လေးပဲမဟုတ်ဘူးအိပ်နိုင်ဖို့စားနိုင်ဖို့အတွက်ပတ်စံရှာတယ်ဒါလောက်လေးပဲမဟုတ်ဘူးဖရာသခင်ကျမတို့ကိုအရေးကြီးတာဝန်ပေးထားတယ်ကျမတို့နေထိုင်နေတဲ့ကဘာကြီးမှာဖရာသခင်ရှိတယ်လို့သူရဲ့ဖျားတကယ်ရန်သူဖြစ်တဲ့မာနက်လည်းရှိတယ်အဲ့ဒီသူကိုစီတာဖို့ရန်အတွက်ကျမတို့ဒီကင်းဆောင်နေဖြစ်နေကြတယ်တေချာဆိုစောင့်ကြည့်ပါစောင့်ကြည့်တဲ့အခါမှာကျမတို့ကမှန်ကန်စွာနဲ့တုံ့ပြန်နိုင်မှာဖြစ်တယ်ခုကျမတို့စောင့်ကြည့်ရလားဒီလောက်ထိဖြစ်ပျက်နေတဲ့အချိန်မှာကျမတို့ဘာဆက်လုပ်နေကြလဲကျမဘယ်သူမှမဝေဖန်မအောင်ကိုယ့်ကိုယ်တရားဟောနေတာမိတ်ဆွေလည်းဒီအရာကိုအတွက်လို့ခံစားရတယ်ဆိုခံယူစေချင်တယ်ဟုတ်ပါတယ်တခါလီမှာတော့ကျမတို့ဒီအရာတွေကိုမြင်ရတဲ့အခါမှာအထက်မှာအရင်ခါသီးစရာအကြောင်းဖြစ်ပါတယ်ချိုးကပြောတယ်အာငါနိုင်ငံရေးကစိတ်မဝင်စားဘူးကွာငါနိုင်ငံရေးအကြောင်းကမစဉ်းစားချင်ဘူးကွာဖြစ်မိပါတယ်ဖြစ်မိမှာပါဘာဖြစ်လို့လဲအရင်ဝမ်းနေရလို့အရင်ကြည်ကွဲရလို့ဒါပေမဲ့မိတ်ဆွေအမှန်တရားဆိုတော့ကျွန်တော်ဖုံးထားလို့မရဘူး။တင်ကြည့်သည်ဖြစ်စေမကြည့်သည်ဖြစ်စေဖြစ်နေတဲ့အရာဖြစ်နေတဲ့အရာ။တခါကလူတစ်ယောက်က
ကနာရတဲ့မှာသူကလမ်းမပြီးတော့เนาะပြန်ပြီးတော့မထွက်တတ်တော့ဘယ်လိုပြန်သွားရမယ်မှန်းသူခီးဆက်လို့မရတော့အဲ့ဒီခါမှာညာဘက်ရောက်တဲ့အခါမှာဘာရမ်းစားတယ်အဲ့နဲ့အဲ့မှာဘာတွေ့လဲဆိုစပြက်တီးတွေသူတွေ့စပြက်တီးချောက်တွေသူတွေ့ညာလည်းမိုးချုပ်တော့ထောင်းလိုက်လေးကိုထွန်းပြီးတော့အဲ့စပြက်တီးချောက်လေးရှိရင်ညာမှာသွားပြီးတော့သူစပြက်တီးချောက်လေးမြေကြီးပေါ်မှာကြာတယ်အဲ့သူကောက်စားတယ်ကောက်စားတဲ
ဖျောင်းနိုင်အောင်နော်သူဖျောင်းနိုင်လေးကြည့်ပြီးပြန်ပြီးတော့သူဖေးလိုက်တယ်အဲ့နောက်ထပ်တနေရာရောက်တော့လေစပီတီ6လေးသူပြန်တွေ့တယ်သူပြန်ပြီးတော့ယူပြီးတော့စားတယ်စားတဲ့ခါမှလေခုနကလိုပဲဖျောင်းနိုင်လေးကြည့်လိုက်တဲ့ခါလောက်တည်သူတွေ့တယ်အဲ့ခါမှသူဘာစဉ်းစားလဲဆိုတော့ဒီလိုပဲငါကြီးများနေမယ်ဆိုရင်ငါဒီညတော့ဘာမှစားရမှာမဟုတ်ဘူးအဲ့တော့ဘာလို့ဖို့သူဆုံးဖြတ်လိုက်လဲဆိုရင်ဖျောင်းနိုင်ကြီးကိုမှိတ်ဖို့သူဆုံးဖြတ်လိုက်တယ်ဖျောင်းနိုင်ကြီးမှိတ်လိုက်တဲ့အခါမှာသူဘာမှမမြင်တော့မမြင်တော့တဲ့အတွက်ဖြစ်နေတဲ့အခြေအနေတိုင်းပဲသူစားလိုက်တယ်ကျမတို့တစ်ခါလေးကြည့်ရင်ကျမတို့ကအမှန်တရားကိုမမြင်ဆိုင်ခြင်းဖြစ်ပြနေတဲ့အခြေအနေတွေကိုကျမတို့ကမကြည့်ခြင်း It's okay ရပါတယ်ကောင်းလာမှာပါအချိန်တိုင်းဖြစ်လာမှာပေါ့မမြင်ဆိုင်ခြင်းဘူးမိတ်ဆွေမကြောက်ရွံ့ပါနဲ့တစ်ခါတည်းမှာအမှန်တရားကိုယဉ်ဆိုင်ဖို့ရန်အတွက်အရန်နာခြင်းတယ်အမှန်တရားကိုယဉ်ဆိုင်ဖို့ရန်အတွက်အရန်ခတ်တယ်မြန်မာပြည်ကြီးခုလိုမျိုးကြေကွဲစရာအခြေအနေနဲ့ကြုံနေရတယ်အဲ့ဒါကိုဘာမှမဖြစ်ပါဘူးလို့မိတ်ဆွေသင်ပြောနိုင်နေဆိုရင်သင်အရန်ထူးဆန်းတဲ့လူတွေမှသင်ပါနေပြီဖြစ်တယ်ကျမ်းစာမှာဘုရားကပြောတယ်နော်ငါလူတို့ကိုတဲ့ငြိမ်ဝှက်ခြင်းမရှိဘဲနဲ့ငြိမ်ဝှက်ခြင်းငြိမ်ဝှက်ခြင်းလို့ပြောတဲ့ prophet တွေကမှားရွက်တဲ့ prophet တွေဖြစ်တယ်အစင်မပြေတဲ့အချိန်မှာအစင်မပြေတော့အစင်ပြေတယ်ပြေတယ်လို့သင်ပြောလို့မရအောင်မပြေဘူးဒါပေမဲ့အဲ့ဒီအရာတော့ငါမတည့်ရမယ်ငါအဲ့ဒါတော့ဆူတောင်းမယ်ဖရာသခင်ရဲ့အခွင့်ငါကိုအခွင့်တကူအာဏာပေးထားတယ်အဲ့ဒီတော့ငါမတည့်ရပြီးတော့ငါဆူတောင်းမယ်ဟာလေလုယာမိတ်ဆွေကျမတို့ကတော့ဟုတ်ပါတယ်အပြင်မှာတော့ကျမတို့မှာဘာအာဏာမှမရှိပါဘူးဒါပေမဲ့ဝိညာဉ်ရဲ့နေပင်မှာတော့ကျမတို့ဒီအာဏာရှိတော်သူတွေဖြစ်တယ်ယုံကြည်သူတွေစတင်ပြီးတော့ဆူတောင်းမယ်ဆိုရင်အဲ့ဒီအခွင့်အာဏာကအလုံးလုံးလာမှာအစုမတောင်းမင်းနဲ့ဒီတိုင်းနေနေုံနဲ့အဲ့ဒီအခွင့်အာဏာကဘာမှအကျိုးသက်ရောက်မှုရှိလာမှာမဟုတ်ဘူးတင်းရဲ့နိုင်ငံအတွက်တင်းစပြီးဆူတောင်းတဲ့အခါမှာပဲနိုင်ငံအတွက်အကျိုးသက်ရောက်မှုကစတင်ဖြစ်လာမှာအာမင်အဲ့ကျမတို့ယန်သူကိုသိဖို့လိုတယ်ယန်သူအထင်မသေးနဲ့ယန်သူဘာလုပ်နေလဲမြင်ပြီးတော့ဆူတောင်းဖို့လိုတယ်တစ်ချိန်လုံးနဲ့ဆိုးလိုက်မြင်နေဖို့ပြောတာမဟုတ်ဘူးသမီးသူတကယ်လုံးလုံးနေအချိန်မှာမြင်ဖို့လိုတယ်။သမီးသားစုတွေမှာယန်သူအလုံးလုံးနေဆိုမြင်ဖို့လိုတယ်။ကျမအမြဲတမ်းပြောပါတယ်။ယန်သူကဝင်ခါစားမှာ။ခေါင်းလေးပဲဝင်ပြရစေ။ပြီးရင်ခြေထောက်လေးဝင်ပြရစေ။နောက်ဆုံးကျတကူလုံးပါလား။ဟုတ်လား။အဲ့တော့စာရန်ကလည်းအေဒင်ဥယျာဉ်မှာဝင်လာတော့ကမွေဖြစ်ပဲဝင်လာတာ။ဒါပေမဲ့နောက်ဆုံးမှာနှစ်တထောင်ကာလမှာ तू ကနဂါးလိုဖြစ်လာတယ်။ကြည်ဝင်လာကားဆုံးကတဲသေးလေးအဲ့ဒီမှာကျမတို့မကင်တွယ်ဘူးဆိုရင်အဲ့ဒီမှာကျမတို့အခွင့်အာဏာအသုံးပြုပြီးတော့ဝိညာဉ်ရနေပေမှာမတက်မရက်ဘူးဆိုရင်တဖြည်းဖြည်းတဖြည်းဖြည်းသူကခြေကုပ်စခန်းယူပြီးတော့အလွန်အင်အားကြီးမားတဲ့အရာဖြစ်လာလိမ့်မယ် Come on ယုံကြည်သူများ rise up လုပ်ပါမတက်ရက်ပါစတင်ဆုတောင်းပါဒီလိုအခြေအနေတွေထဲမှာကျမတို့အိပ်ပျော်မနေပါဇုံနဲ့စတင်ပြီးတော့ဖျားနဲ့အတူတူတိုက်ပွဲဝင်မှာကျမတို့မှာတာဝန်ရှိရပြောပါငါမှာတာဝန်ရှိရအာမင်ယန်သူကိုအထင်မသေးနဲ့အဲ့လိုပြောလို့အထင်လဲအယံမကြီးနဲ့အထင်လဲအယံမကြီးနဲ့ကြောက်ရွံ့ပြီးတော့မနေနဲ့ဟုတ်ပါတယ်ဘယ်သူမှဝိညာဉ်တိုက်ပွဲဆိုတာဘယ်သူမှမကြိုက်အေးချမ်းတဲ့ကာလကိုပဲလူတိုင်းလိုချင်တယ်ဘယ်သူကမှဒုက္ခရောက်ချင်လွန်းလို့เนาะဆိုတဲ့လူဆိုတာမရှိဘူးဒါပေမဲ့လေကျမတို့ဒီတိုက်ပွဲတွေဝင်ရမယ်ဆိုရင်လဲကြောက်နေလို့မရဘူးဝိညာဉ်တိုက်ပွဲဝင်ရမယ်ကာလမှာဝိညာဉ်တိုက်ပွဲဝင်ရမှာဖြစ်တယ်။အဲကြောင့်ဘုရားသခင်ကပြောတယ်။ကာလအမျိုးမျိုးပေးတယ်။ကျမတို့ဘဝမှာကောင်းကြီးတွေခံစားရတဲ့ကာလရှိတယ်လို့။ကောင်းကြီးတွေလူယူခံရလို့ပြန်ပြီးတိုက်ပွဲဝင်ရတဲ့ကာလဆိုတာလည်းရှိတယ်။အဲကျမတို့အရက်ရက်မှာအရာရာကိုသင်ယူဖို့လိုအပ်တယ်။ကာလအလိုက်အလုံးလုံးတက်ဖို့ရန်အတွက်လိုအပ်တယ်။အာမင်။ဆရာကြီးကနေဟေကင်အားလုံးသိပါတယ်။ဆရာကြီးကဘုရားခင်အလွန်ဘိတ်သိမ့်တဲ့ဆရာကြီးဖြစ်တယ်။သူကဖះနဲ့တညမှာယေရှုနဲ့တွေ့ပြီးသူနဲ့စကားပြောတယ်။အဲ့လိုဖြစ်ဖះနဲ့ယဉ်နေတဲ့ပုံကူဖြစ်တယ်။
ယေရှုနဲ့သူနဲ့နှစ်ယောက်စကားပြောနေတဲ့အချိန်မှာကြားမှာစာတန်ကလာရင်လာပြီးနောက်ရှက်သူဖခင်ရဲ့တန်ကောင်းကောင်းမကြားရအောင်ဝင်လာဟာလေသူစိတ်ဆိုးတယ်အစားတော့ကတော့စာတန်ကိုစိတ်ဆိုးတယ်ဒါနဲ့ကြာလာတော့သူဖခင်သခင်ကိုမှစိတ်ဆိုးလာတယ်ယေရှုတလောက်ကိုရိုနဲ့ကျွန်တော်နဲ့စကားပြောနေတာသူ့မောင်းမထုတ်ဘူးလားသူစိတ်ထဲမှာအဲ့လိုတွေးတယ်အဲ့ဒါသူဆက်ပြီးတော့ယေရှုတန်သူကြုံသားပြီးနားထောင်ဒါပေမဲ့စာတန်းလာနောက်ရှက်တဲ့အခါနောက်ဆုံးမှသူစိတ်မရှိတော့ဘာလုပ်လိုက်လဲဆိုယေရှုနာမ၌ထွက်လို့ပြောလိုက်အဲ့ဒီခါမှထွက်သွားအဲ့ဒါသူယေရှုကိုမေးတယ်ကိုရောတလောက်နဲ့ဆိုးလာပြီးကိုရောနဲ့ကျွန်တော်ကြားမှာနှောက်ရှက်နေတာကိုရောဘာကြောင့်မလို့မောင်းမထုတ်တာလဲယေရှုကပြောတယ်အဲ့ဒါငါလုပ်ရမယ့်အလုပ်မဟုတ်မင်းလုပ်ရမယ့်အလုပ်ယေကြီးပေါ်မှာငါအဲ့ဒါတွေလုပ်ဖို့ရန်အတွက်အချိန်မဟုတ်တော့အခုချိန်ကမင်းလုပ်ရမယ့်အချိန်ဖြစ်သွားတယ်Hallelujah. ဒီနေ့ဖခင်ခင်ကကျမတို့အဲ့ဒီလိုအခွင့်အာဏာပေးထားတာဖြစ်တယ်။ဖခင်ခင်ကျမတို့မြေကြီးပေါ်မှာအခွင့်အာဏာနဲ့နတ်ဆိုးဝိညာဉ်ဆိုးတွေမောင်းထုတ်နိုင်တဲ့အခွင့်အာဏာဖခင်ခင်ပေးထားပြီးပြီဖြစ်တယ်။မိတ်ဆွေတို့လားမြေကြီးပေါ်မှာလူသားအခွင့်အာဏာရှိရဲ့။အာကြီးသောသူဖြစ်တယ်။ဒါကြောင့်မလို့ကောင်းကင်တမန်ကလာပြီးတော့ယာကုပ်နဲ့နဗန်းလုံးတဲ့အခါမှာလေညီကြီးပေါ်မှာတပန်းလုံးတဲ့အခါဘသူရှုံးလဲ။အောင်းငင်တမန်ရှုံးနေ။ဘာဖြစ်လို့လဲ။ညီကြီးပေါ်မှာလူသားအာကြီးသောသူဖြစ်တယ်။ညီကြီးပေါ်မှာလူသားကတကယ်ဆန္ဒရှိမယ်ဆိုရင်တကယ်နှလုံးသားပါပြီးတော့နပန်းလုံးမယ်။ဝိညာဉ်ရမှာတိုက်ပွဲဝင်မယ်ဆိုရင်ဘေးဝိညာဉ်ဆိုးပဲဖြစ်ဖြစ်ဘေးနတ်ဆိုးပဲဖြစ်ဖြစ်ရှုံးနေရမှာဘာဖြစ်လို့လဲဆိုတော့ဖရာသခင်ဒီကျမတို့ကိုအခွင့်အာဏာပေးပြီးသွားပြီ။အရေးကြီးတာကျမတို့နေရာကိုကျမတို့ယူတတ်ဖို့လိုအပ်တာအာမင်အရေးကြီးပုံမှာလူသားမှန်တယ်ဆိုရင်ကျမတို့ဒီအခွင့်အာဏာရှိရဲ့ဒါပေမဲ့အဲ့ဒီအခွင့်အာဏာကလူတွေလိုက်အမိန်ပေးဖို့မဟုတ်ဘူးဝိညာဉ်ရဲ့နေပယ်မှာဆုတောင်းဖို့ဟာလေလုယာဝိညာဉ်ရဲ့နေပယ်မှာဆုတောင်းဖို့ယေရှုကိုယ်တိုင်မြေကြီးပုံမှာသူလာတဲ့အခါလူတွေကိုပဲသူအမိန်မပေးဘူးလူတွေကိုသူစိတ်ခိုင်းတာမဟုတ်ဘူးဘာလို့လဲယေရှုကဖခင်သခင်စီမှာပဲဆုတောင်းတယ်အဲ့လိုမျိုးကျမတို့ကိုလုပ်ဖို့အတွက်ဖခင်အလိုရှိတာယေရှုကတရကြတော့ဗတိဇံဆရာယောဟန်စီမှာတော်ပြီးနှစ်ချင်းခံနှစ်ချင်းခံတဲ့အခါမှာဘာဖြစ်လဲဆိုတဲ့အကြောင်းလေးဖတ်ကြည့်အောင်လူကအခန်းကြီး3အငယ်21 22မှာလူအပေါင်းတို့ဒီဗတိဇံကိုခံကြတော့ခါယေရှုသည်လည်းဗတိဇံကိုခံတော်မူ၏ဆူတောင်းစဉ်တွင်ကောင်းကင်ဖွင့်လက်သဖြင့်တန်ရှင်သောဝိညာဉ်တော်သည်ဂျိုးငါကဲ့သို့ကိုထင်ရှားလဲကိုတော်အပေါ်၌ဆင်းသက်တော်မူ၏သင်ကငါနှစ်သက်မျက်နှာရငါ၏ချစ်သားဗေဒီဟုကောင်းကင်ကအတန်တော်ဖြစ်လေ။ဟေးယေရှုနှစ်ချင်းခံတဲ့ခါဒီတိုင်းပဲနှစ်ချင်းမခံဘူး။ဘာလို့လဲဆူတောင်းနေညီကြီးပေါ်မှာလူသားတယောက်အနေနဲ့ကျမတို့အသက်ရှင်နေဆိုရင်ဆူတောင်းခြင်းကလူကိုလိုအပ်တဲ့အရာဖြစ်တယ်။ဖခင်သားဖြစ်တဲ့ယေရှုတော်မှာဆူတောင်းရတယ်ဆိုရင်ကျမတို့ပို့ပြီးတော့ဆူတောင်းတဲ့မဟုတ်ဘူးလား။ယေရှုဆူတောင်းတဲ့အခါကောင်းကင်ဝင့်သွားတယ်။ဟာလေလုယာ။ကောင်းကင်သည်ယေရှုဖခင်သားဖြစ်လို့ဝင့်တာမဟုတ်ဆူတောင်းလို့ဝင့်တာ။အကျမတို့ဒီဖခင်သားလည်းဖြစ်ဖို့လိုတယ်ပြန်ဖျားသားတွေကဆုတောင်းမှုလည်းလိုတယ်ဆုမတောင်းတဲ့ဖျားသားမဖြစ်ပါစေနဲ့ဘုရားသခင်ကျမတို့ကိုဆုတောင်းနိုင်တဲ့ဆုကျေးဇူးဆုတောင်းနိုင်တဲ့ကျေးဇူးတော်ဘုရားသခင်ပေးထားပြီးသားအာမင်အဲ့ဒီဆုကျေးဇူးအဲ့ဒီဘိတ်သိမ့်ခြင်းကိုအသုံးပြုပြီးတော့ကျမတို့ကမြေကြီးပေါ်မှာမတ်တက်ရမှာနိုးထမှုတွေကိုတည်ဆောင်ရမှာကျမတို့နိုင်ငံထဲမှာကောင်းမွန်ဘုရားသခင်ရဲ့ဖြောင့်မတ်ခြင်းတရားတွေနေရာယူလာဖို့ရန်အတွက်မတ်တက်ရရမှာနောက်ဆုံးတော့ကာလရဲ့ဘုရားရဲ့ဝိညာဉ်မိုးသွန်းလောင်းဖို့ရန်အတွက်အဲ့ဒီဆုတောင်းခြင်းနဲ့မတ်တက်ရရမှာကောင်းငင်တကားတွေကိုဖွင့်လှစ်စေရမှာစတဲ့ပြီးတော့ကျမတို့ဆုတောင်းခြင်းမှာအချိန်ယူရအောင်ပို့ပြီးတော့အချိန်ယူရအောင်အာမင်အကင်းဆောင်နေရဲ့အလုပ်ကဘာလဲကာကွယ်ဖို့ဒုတိယအနေနဲ့ကင်းဆောင်နေရဲ့အလုပ်ကဘာလဲတကားကိုစောက်ဖို့ဖြစ်တယ်ရှင်းရှင်းလေးပါပဲသူရဲ့မြို့တွေကိုသူရဲ့နိုင်ငံတွေကိုဝင်လာတဲ့အရာထွက်သွားတဲ့အရာကိုသူကစောင့်ကြည့်ရတယ်သူဖြစ်တယ်ကင်းဆောင်နေဆိုကျမတို့လည်းကျမတို့ရဲ့နိုင်ငံမြန်မာနိုင်ငံတွေကိုဘလို့အရာတွေဝင်လာတယ်လေစောင့်ကြည့်ဖို့လိုတယ်ကျမတို့သဘောမတူဘူးဆိုရင်ယေရှုနာမ၌သဘောမတူဘူးထွက်သွားလို့အမိန်ပေးဖို့လိုအပ်တယ်ကျမတို့အရာခက်တဲ့လက်ခံထားဖို့မဟုတ်ဆရာကြီးတယောက်ကပြောတယ်ငါကားတဲ့ကောင်းကင်မှာပြန်ပါပဲ
อตุ่ยะอลุเพ็ดแต่แม้ง่กก้าเดเตยกาวหมอมาร่อลาบิอไตมะเตยอองเตนลุลุยาเอาเดนันซัวร่อกะบาตะคูลงมาชีมาเบแต่แม้เตยมิตาสุเทมาตุเนียมิอยู่ลาบุตะเตยกินซองเพ็ดปูลุเรซีตาบุลุเรเนนเมตตะมะปูลุเรง่มิตาสุมะทีเนดาเผ่มะตอดูเรชีเลงารุนายงานกูมะทีเนดีนายงานมะเผ่มะตอดูเรชีเลแม้กินซองเอ็ดเดียวเนเร กินซองกะยุมะไซวูเฉี่ยวตวานนี่เดตุลุ่ชินาวูลุ่มนี่เดซูยินดีมิ้วจีดีနိုင်ငံจีดีมิตาซุโกบะดูกะซ่องช่องมาเลยบะดูกะตะกาดิพ่นเป้นี่เลยบะดูกะยันตูโกตะกาพ่นเป้นี่อะเลยบะดูกะยันตูโกตะกาเป้มาเลยตะเตียนี่เนกินซองซอบาเลซอยนู้ซอเรตูรีผิดเดกินซองนี่อะเลตรุเตี่ยวเทเวไตป่วยဝင်เนลูรีမဟုတ် กินซองเนี่ยอเมเยแล้วมาสิตาริโอเปลี่ยนขอเลยเฮ้งารู้สิยันตูเรลาณีบิฉีตัดลาจ้ะรออาจารย์ลูริโอเปลี่ยนโน้ซอเรตุอะมัดทาบาติกินซองลุเตซอยินวิญญาณยามาตินกินซองเตี่ยวเกตุมัดเตยัดเตซอยินตินเนอตุตุไตป่วยဝင်เมดูริโคโบโลอัดเดพี่รอเมเยแล้วมัดทาบากินซองเตี่ยวเทมะซองวะอะปุเลยซอกินซองวะเตี่ยวเทซองโล ตัวเย็นตัวไหนตัวได้ซอยเปลี่ยนมิตัวแบ็คอัพลงไปเมดูไม่ရှိဘူးဆိုရင်မြင်အောင်ကြည့်ပါမြို့တစ်မြို့လုံးမှာကင်းဆောင်တယောက်ထဲထားတယ်သူ့ကိုယန်သူကလွယ်လွယ်လေးနဲ့နိုင်သွားတယ်စဉ်းစားကြည့်လေအင်အားမှမမျှတာသူ့ကိုနိုင်သွားတယ်ဆိုရင်သူ့ရဲ့မြို့ကဆုံးရှုံးမှုတေးချသွားပြီအဲကင်းဆောင်တယောက်ထဲမလုပ်ပါနဲ့ဟုတ်တယ်ကျမတို့ဖျားနဲ့ယင်းကြီးကျွမ်းဝင်မိုးရံအတွက်ဆူတောင်းတဲ့အခါမှာတ
Kandagao baby tiao le dao ma. Da ba me. Wen yin dai pwe win ne kha. Tin tiao the su ma dao ma ne. A phwe lai dao ma. A ye ji ye. Na so maung thau de kha tiao the ma dao ma ne. Nai ngan a twa wen yin dai pwe win ne kha. Tiao the ma dao ma ne. A phwe ne dao ma. Na u tong u de bo tu pi lo dao ma. Ame, the man of Kimma, Yungji Duria, Sue Wavy Sue down Neca, Babilale, Ye Jiri Lola, Dabale, Winnie and Nebema, a young lady Pillar, Beche Malis, the man of Yungji Dure, Sue Vido Sue down low. Ame, Richmondi, Kinsound, the day out here, Pianello Miabu. Kinsound is a mere Lurigo nose on it, Dure Pieta, day out here, low sound, Eduma Hope. Hallelujah. Kinsound at the Dama. Hashiamle, Nemete Kinsaway at the Dama, then Shin Hu Shiam. Jamaruga, when you die, we win a lurry pit, so yen. Po Biro at the Dabu, three tabu yen lure. Go go beat them pay tabu lure. Then Shin at the Dama Tuala Pulu at it. Kinsaway in the deal lalu, Mapsipo yendro lu at it. Po Biro go at the dog, you side pull lure. Dolly at Jen, can you thumbs it again in a sudden in a salima? Yipro hey, Ela Zadi, sit I toado sit the yero go call you motion and tarapia taro mudo, dinner de ahumuga, shrain way jewa, then jepu care, sashi do mule can I know ya she the miarugo, me lay like toazi the pin, sinjay the yummy. Gee, sit I toame sit to yere go call beetle, then shin kine. Through it a don't pu me. Chuin, Wei, Jiwa, Tan, Jibu, K, Sari, Miriam, Kanine, Yano, Tan Shin Kine. Biro Balo Dele, Doyari, Sinjay Zido, Yepile, Sinjay Ziami, Yene Tapiro, Tan Shin Lokine. Three Lena Dego, Miri Tapiro, Tan Shin Lokine, Yene Dambiro, Tan Shin Lokine. Biro Mima Kanine, Oya, Shidamiago, Ye Elena, Shoutwaz Yami, Tataman and Mimi Awoko, Show Pima, Sinjay, Jin Shiwe, Tatato, Wea Jami. Sit tight to a canima, then she yellow kind of teacher. Again, no, no. Tobby time, my pombe, my bay. Lama toin, eh? Ponga calama, bay, lenadima. Palo daddy, teacher, seemly, injury, public teacher, sent you alone. Pay up your no. Nah, the tension, a pay up your return, one attention in Shiami. In winning a diver winning with tension in Shibulu at it. Matension boo so ye. พระอาทิตย์อเมรอสินตะเดคําตะเอ็งซุงป่าบวาเลยตันชินเนี่ยดูผิดปุโลอะเดไอ้ตัววิญญาณเนาะมีเนี่ยจมารู้กูตันชินสีปูยันตัวสันนาชิยามะถ้าจังเยชูอ่ะเมจีมาลาบิอหมู่รอซาวเนี่ยคําตุหาตันชินเจเนี่ยอหมู่รอซาวเนี่ยตันชินเจชื่อเดตัวไปพระอาทิตย์อโลโรไปอซ้องมาปี้ซงซีเดดูผิดละ
Tan Shin ni mishin phaya ye alo ro ko pye song si lo mi ya. Maisi tin ne chima de ke phaya ye alo ro pye song si bo yan de mat ta ye chin ne so ye. Tan Shin chin shi bo lo at de. Hallelujah. Yeshua sarama ne ne thait tai twei de Luka khan ni le ma. Yan tu ga tu la pyo twei saung ne. Tu ko u nyu pho yan de twei saung ne. Chao khe mo phyang lo pho yan de twei saung ne. Bhiman no ni khong cha bo yan de twei saung ne. Da ba me le Yeshua ri twei saung mu ri a long aung myin ne. Ba bi lo le ti la. Yeshua consecrated life so re tan shin ne atta ma tat shin lo. Ye 40 to re ma ti tan twa pi lo a sa shaung ni lo. Da chang le Yeshua ga pyo de a sa shaung chin na so ko nai mo yan twa a ye ji de. I a myo ga a sa shaung chin su taung chin ma da ba ma thwat twat lo pyo de. အဲ့ကျမတို့ဒီနတ်ဆိုးဝိညာဉ်ဆိုးတွေကိုနိုင်ခြင်းနဲ့ဆိုရင်ကိုကိုကိုတီးတန့်ဖယ်ထားပြီးတန့်ရှင်းတဲ့အတ္တတာမှာသွာလာဖို့လိုအပ်တယ်။တခါဒီမှာသင်အစာရှောင်ဖို့ရန်အတွက်လိုအပ်တယ်။အစာရှောင်ခြင်းအပြင်တီးတန့်သင်ကိုယ်သင်ဖယ်ထားဖို့လိုတယ်။တခါလေအစာမရှောင်မဲနဲ့သင်ရုပ်ရှင်ရှောင်ဖို့လိုတဲ့အချိန်တွေရှိတယ်။ဖုန်းတွေရှောင်ဖို့ရန်အတွက်လိုအပ်တဲ့အချိန်တွေရှိတယ်။ကိ
ကိုအတွက်ပဲကိုမတက်ရက်တာမဟုတ်သူများအတွက်မတက်ရက်တဲ့သူတွေဖြစ်တယ်မိသားစုဝင်တွေမတက်ရက်တဲ့သူမြို့နယ်တွေအတွက်မတက်ရက်တဲ့သူနိုင်ငံအတွက်မတက်ရက်တဲ့သူကဘာကြီးအတွက်မတက်ရက်တဲ့သူတွေဖြစ်တယ်အဲ့အတွက်အဲ့ဒီလိုမျိုးလူတွေရဲ့အထင်းမှာငါကိုငါငါအတွက်ဆိုရဲအတားနဲ့ပဲပြည့်နေလို့မရအောင်သူတို့ကအဖိုးခပေးတဲ့သူတွေဒီမှာဖိုးခပေးခြင်းနဲ့လို့ဘယ်နည်းအောင်ရှိလဲဒါမို့ငါအတွက်ပဲငါအသက်ရှင်မယ်လို့ဆုံးဖြတ်ထားတဲ့သူဘယ်နည်းအောင်ရှိလဲကျွန်တော်ဆူတောင်းပေးတယ်ယေရှုကသူ့အတွက်သူအသက်မရှင်ခဲ့ဘူးယေရှုခရစ်တော်ကသူ့ရဲ့အသက်ကိုစွန့်ပြီးတော့လောကသားတွေကိုကယ်တင်တယ်ကျွန်တော်တို့ကလည်းသူ့လိုမျိုးဖြစ်ဖို့ရန်အတွက်ယေရှုအလိုရှိတယ်ကျွန်တော်တို့ယေရှုရဲ့ခြေတော်ရာကိုတကယ်လိုက်လျှောက်တဲ့တပည့်တော်တွေဖြစ်တယ်ဆိုရင်ကိုကြိုးစွန့်တဲ့အသက်တာမှာသွားဖို့လိုတယ်နေဟမိဣသရေလလူတွေအတွက်ပြန်ပြီးတော့မြို့ရိုးကြီးစောက်ပေးခဲ့တယ်တကယ်တမ်းတော့သူဟာကောင်းမွန်တဲ့နန်းတော်ကြီးမှာအမှုဆောင်နေရတာပါနိုင်ငံခြားမှာအဆင်ပြေနေတာကျမတို့လည်းမလေးရှားမှာရောက်နေတယ်ဒီမှာရှိတဲ့မြန်မာလူမျိုးတွေချို့တွေမလေးရှားအသင်းတော်ကကျမတို့ DMC အသင်းတော်လူတွေမလေးရှားမှာသင်ရောက်နေတယ်အဆင်ပြေနေတယ်မြန်မာပြည်ကဖြစ်ပျက်နေတယ်သင်မမြင်ရအောင်ဒါပေမဲ့ကျမတို့ကိုယ့်အတွက်ပဲကိုယ်မစဉ်းစားကြပါစို့နဲ့မြန်မာပြည်ကြီးကိုသတိရရအောင်ကျမတို့ကိုမြန်မာလူမျိုးဖြစ်စေတာအကြောင်းပဲမဟုတ်ဘူးမြန်မာပြည်အတွက်ကောင်းကြီးဖြစ်စေခြင်းလို့ကျမတို့ကိုမြန်မာလူမျိုးဖြစ်ဖျားဖန်ဆင်းထားတာအဲ့တော့မြန်မာပြည်ကြီးကိုတတိယပြီးတော့ကျမတို့ဆူတောင်းပေးဖို့လိုတယ်။နေဟမိကလူတွေယေရုရှလင်ကလူတွေလာတဲ့ခါခါတိုင်းမှာသူမေးတဲ့မေးခွန်းကယေရုရှလင်မြို့ဘယ်လိုနေလဲ။အခြေအနေဘယ်လိုရှိလဲ။အဲ့ဒီပြင်ယေရုရှလင်မြို့ရဲ့မြို့ရိုးကြီးကပျို့ကျလျက်ရှိပြီဆိုတဲ့သတင်းကိုကြားတဲ့ခါချက်ချင်းသူနောင်တရပြီးတော့ဆူတောင်းတယ်။သူ့မှာအပြစ်တစ်ခုမှမရှိပါဘူး။ဒါပေမဲ့ကိုဂျိုးစွန့်ပြီးတော့သူများရဲ့အပြစ်တွေကိုသူကိုသူပေါ်တင်ပြီးဖျားသခင်ရှေ့မှောက်မှာဆူတောင်းတယ်။ကိုရောကျွန်ုပ်တို့ရဲ့အပြစ်ကိုခွင့်လွှတ်တော်မူပါ။နေမင်းကဖြောက်မှတ်တဲ့သူဖြစ်တယ်။ဒါပေမဲ့သူဘာကြောင့်မို့လို့တောင်းပန်တာလဲ။သူ့ရဲ့လူမျိုးတွေအတွက်ကိုဂျိုးစွန့်ပြီးတော့သူ့အကိုသူ့အပေါ်မှာဝန်ကိုတင်ပြီးဆူတောင်းတာ။ဟုတ်တယ်။ကင်းဆောင်အလုပ်ကမလွယ်ပါဘူး။လူတိုင်းမလုပ်နိုင်။ဒါပေမဲ့မိတ်ဆွေကျမတို့ကိုလိုအပ်တယ်။ကင်းဆောင်လေးကိုလိုအပ်နေတယ်ကိုကျိုးစွန့်ပြီးတော့ကုကာလာမှာမတ်တရက်မဲ့လူတွေကိုလိုအပ်နေတယ်ကြည့်ကြည့်ပါမြန်မာပြည်ရဲ့လူငယ်လေးတွေကိုကျိုးစွန့်ပြီးတော့သူတို့ရှေ့တန်းမှာဝင်ကြတယ်ကျမမြင်တဲ့အခါစိတ်မကောင်းဒါဆိုကျမတို့ပို့ပြီးတော့ယုံကြည်သူတွေကကိုကျိုးစွန့်ပြီးဆူတောင်းတင်တယ်မဟုတ်ဘူးလားအစာရက်ချုပ်ရှောင်တာဘာဖြစ်သွားမှာမို့လို့လဲကျမတို့ရဲ့ချိန်ချိုးတွေပေးလိုက်ရတာဘာများနစ်နာသွားလဲအများကြီးကျမတို့ဟာကိုကျိုးစွန့်ပြီးဖခင်ရဲ့ရှေ့မှောက်မှာမတည့်ရဖို့လိုနေသေးတာဖြစ်တယ်။အာမင်။ပြီးတော့သူတို့ရဲ့အပြစ်မဟုတ်ပေမဲ့သူတို့ကိုသူတို့အပြစ်ရှိတဲ့ကဲ့သို့ဖခင်ရဲ့ရှေ့မှောက်မှာနှိမ်ချခြင်းနဲ့လာတယ်။ကိုကျိုးစွန့်တာဖြစ်တယ်။ကိုယ့်ရဲ့ကောင်းမှုကုသိုလ်နဲ့မလာဘူး။ကိုရောနေဟမိကပြောလို့ရတယ်ကျွန်တော်ဘလောက်ဖြောင်းမဲ့လဲ။ကိုရောကျွန်တော်ဘလောက်ဒီပါဝင်လဲ။ကိုရောကျွန်တော်ဘလောက်ဒီစူးစမ်းပြီးလှုပ်ဆောင်လဲ။အဲ့ဒါကနေမလာဘူး။နေဟမိကဘာပြောလဲဆိုရင်ကိုရောကျွန်ုပ်တို့ကမှားမိပါပြီ။ဒန်ယင်လာလည်းဒီလိုပဲကိုရောကျွန်ုပ်တို့ကကိုရောကိုမှားမိပါပြီ။ကြည်စံဘလောက်ဒီနှိမ်ချလဲ။ကျမတို့ရောအဲ့လောက်ဒီနှိမ်ချဖို့ဆန္ဒရှိလား။ကိုအမားမဟုတ်ပေမဲ့ကိုအမားဖြစ်တဲ့ကဲ့သို့နှိမ်ချခြင်းနဲ့ဖခင်ရဲ့ရှေ့မောက်ကိုလာဖို့လိုတယ်။ကင်းဆောင်ဆိုတာမာနာကြီးတဲ့သူတွေလုပ်လို့မရအောင်ကိုကျိုးစွန့်တဲ့သူတွေလုပ်တာ။အများရဲ့အကျိုးအတွက်မတည့်ရက်တဲ့သူတွေဖြစ်တယ်။
to marry co ema condi de chima, kinsama, kimios in jima te out here. Kimios in jima mitazone way piro, to ye nang and gukako yara pete, the nichumaruko, pia the king shame mama, alumete yapuyendo sana shivila. Pia the king ha, a kulu kalama, chamari lumuri dra, gate dem puya. Pia the king sana shivila, chama yumji. Pia is sanaga. Jamaru ye lumuri gate in Jayabo. Pia is sanaga kanji babu. Pia gay a loroga kanzabu. A richma rau yume. A dear dweller jamaru meta yame. When you machine you go on my yak chinzi naone. A do one meta yapoy and a pig cochine. Chini lily should be some genie lady to Malobane. A chini dem a pia a loro jinyaba. Pia a thang una tauma. Pia get the deep bay a yarigo jinyabi or pure topa. Payadaki, poor piade, piane, massine, yarigo, a quaint anna, you be your patient, I quaint anna, thema, she be that pit. Ame, Jimani, a drug of suit down yam, Payadin, Tamasaka, and Guru, Jenoko, die with suit down to Pisiva. Ying let a bobby suit down, I mutigala, maza viva. Winning up here, wundane suit down, I mumaza. Yama pijito, wunda, she did to Jenoko Pisiva. A chin in the gala, my way, so be. Did I make time sound needed to hope it? Darwin Juliet. General to Piakin, Darwin pay at Harris, who would see me met a yet to repeat. Saka and Naya. Kurama yandalabari yandalaba seke. Hila baya talabare te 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 te. Yandalabari yamba baba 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 shatalaba. O Rama yandelabo shakala mareta la mareta la maseke. Hari yandalaba shiri yandalaba. Yetala maria mama mama mama. Kuraba yatalaba seke. Kuro dikalajima. General to Tavi. Suit down line ho maza piba. O raba ya talaba, kita la maseke. The machine yomchi do te yau chinzi na yen no de. Ta yue suit down chete go pure tote no pisi ba mi chong chono suit down mari. Ni to a gente, so yen jen chong ni go pure ata. Goro suit down po yen chono ro maza ba. Deke anena kan suit down ne dure pisi ba. Deke te yau de suit down chete go down ne dure pisi ba. Baba yaka, yaka lama seko, rita lama yendo ye loya de go. The sentence, Mimi, oh, go to body, good thing by Tadale, Mimi, send it to Johnny, suit down, no, do repisiba, a chain failure, say when the zane, suit down, nine poy and draw your chins angle, bait they don't move up, oh, kayaka lama seke, little sure say the body, Boboli, do it say the body, the mirate and pay biba, goro, oh, Ramayan Naraba, Pinya, nay, so shown a tema, no mobalo babu, Kanda la bayado lama seke. Girkorama yanda la bayanda. Piad ke a lurum ye dim up dis on la boy and the genia pure tongue do the general pissy papa. Kandaraba seki la bayada lava. Wunda go tembiva. O goro, kin sound ye bete. Kin sound the yaw ye bete go tembiro muba. Hallelujah, hallelujah, maya kaya kaya ka. O lava rapa papa papa papa. O ramayande lobo shida la mareta la mareta la mayanda la barida la barete. Oh, corrupt attentions on a digalama. Teeth and pay tabby. Mimau do tame and near judo. Can sound a pissiva. Oh, kaya, kaya, kaya. Oh, lama rapa, rama yanda, lama rete, tete, tete. One edo drone to one alien. Goro ye shame on my. When you know it, a to do need to do the pissiva pa. When you know it, a to do shiro mama, oh, hit the gong it. Watchman anointing of Biba. Watchman, if you could cut at Tari, so I would teach you Ziba. Yamba yaka lama rete. Goro three, a twin when you miss your primo and the Mikamji Pede. Sadamiro Nila Ziba. Oh, Goro yell a little ching of Yinziba. Naso Winions already a little lonely Yarigol in Yinziba. Goro Yinzi Jene, Yam Yam, Yimbo, and the general Kamji Pay Varepa. Sadam Yimbido, Goro.
ထေရှားသက်စေပါဝိညာဉ်ရမှာအိုကိုရကြားတဲ့တော့နားကိုပေးပါကိုရအတန်တော့ကိုဟိုကိုရနှိုးလာတဲ့အချိန်တိုင်းမှာညတကောင်မှာပင်ဖြစ်ပါစေနနန်းစိုးကြီးမှာပင်ဖြစ်ပါစေကိုရနှိုးလာတဲ့အခါမှာကြားပြီးတော့နိုင်ငံအတွက်မတည့်ရက်တဲ့ကိုရကင်းဆောင်များဖြစ်စေပါအချိန်မရွေးအချိန်တိုင်းတာဝန်ကျတဲ့အချိန်တိုင်းမှာဆူတောင်းနိုင်တဲ့ဘိတ်သိက်ခြင်းကိုပေးပါဖာဖျားသခင်ခန္တာလာမယန္တလာဘရေထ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 ေကင်းဆောင်နေရကိုရတတမှုကိုပဲမရွေးပါဒီနေ့သမီးတို့လည်းဆုံးဖြတ်ပါတယ်တတမှုကိုပဲရွေးချယ်တဲ့နှလုံးသားကိုဖယ်ပေးပါကိုရောဒီကာလမှာတကယ်ပဲဖခင်သခင်လိုအပ်နေတဲ့ကင်းဆောင်ကျွန်ုပ်ကိုဖြစ်စေပါအဲ့ဒီအတွက်ဘိတ်သိက်ပေးပါမိကြောင်ကျွန်တော်တတကိုဆက်ကပ်ပါတယ်ဘုန်းတော်နာမတော်အတွက်ကျွန်ုပ်ကိုသုံးပါမိကြောင်ကိုရောလက်တော်ထဲမှာကျွန်ုပ်ရဲ့အသက်တာကိုဆက်ကပ်ပါတယ်ဟိုယာခလာမာရေတေ I will be for your glory ကိုရောဘုန်းတော်အတွက်ကျွန်ုပ်ဖြစ်စေမယ်ကိုရောလက်တော်ထဲမှာကျွန်ုပ်ရဲ့အသက်တာကိုဆက်ကပ်အနံပါတယ်ယေရှုဖခင်နာမ၌ဆုတောင်းပါれဖာအာမင်အာမင်ဟာလေလုယာတာ၍ဆုတောင်းရအောင်လို့အယောက်ချင်းစံဖိတ်ခေါ်ခြင်းနဲ့တော့ကျမတို့ဆုတောင်းခြင်းမရက်တန့်သွားပါနဲ့အရှိန်တင်ပြီးတော့ဆုတောင်းရအောင်မြန်မာနိုင်ငံကြီးကိုကောင်းချီးပေးရအောင်ဖခင်အကြည့်ရှုကြွခြင်းကျမတို့ရဲ့မြန်မာနိုင်ငံပေါ်မှာရောက်လာမှာဖြစ်တယ်အယောက်ချင်းစံဖခင်ကောင်းချီးပေးပါစေ